အလုံးမဲစီလိုမျိုးတော်များတရားမနာရင်တရားနာတဲ့အခါမှာလူလည်းလည်းနဲ့တရားတော်ကိုနာယူလို့ရပါတယ်ဘုဇောဗြဟ္မပြောကြားလို့တာကတော့တော်ကောင်းလို့ယခုလို့အချိန်အားရသည်ဟာအဘဝနဲ့ကြတဲ့အခါအေးတက်တည်ရှိတယ်အောက်ကလည်းပဲအဘူတက်ရှိတယ်ကမိမိတို့ပါလာတဲ့သက်ကလေးတွေကောင်းပေါ်မှာတင်းပြီးတော့ဒီတရားနာတဲ့ထဲမှာဘုံတို့အဖေပဲအမေပဲကြီးတွေပါတာဖြစ်တဲ့အတွက်ကြောင့်ကျမ်းမာရေးကောင်းဖို့လိုအပ်ပါတယ်။ဒါကတရားမနာခင်လေးတော်ကောင်းလွတ်လပ်စွာတရားတော်ကိုနာယူနိုင်ပါတယ်ဆိုတဲ့အကြောင်းလေးဒါကိကပြောကြပြီးတော့ပါသနာတော်နှင့်1563ခုနှစ်ကောဇာတက္ကတိ1382ခုတဘိုးတဲလာဆန်းကိုရေနေ့ရက်2လ2020တနင်္ဂနွေနေ့ရန်ကုန်တိုင်းဒေသကြီးတောင်ဝင်းမြို့နယ်ကျောင်းမြောင်းထရက်ခွေလုံးဆရာသာသနာတက္ကတိဓမ္မယုံ12ကျင်းမြောက်စီကျင့်ပါအပ်တဲ့တရားအလှူဝကြီးတွင်မြတ်ဗုဒ္ဓဤလိုတော်ကြားကျေးဇူးတော်ရှင်ကမှာဗန္ဓိတမုဂ္ဂုဆရာတော်ဘုရားကြီးဤအတန်တော်ညံတော်ကုံတော်ကျေးဇူးတော်တူကိုဥထိပ်မှာပတ်စင်ထားလျင်ဓမ္မမြို့နယ်အကြောင်းမြောင်းရက်ွယ်တွင်ရှိတရင်သုံးတော်မူကြသည့်ဆရာတော်သံဃာတော်ရှင်စင်မြတ်တို့ဤအမြန်တွေ့တွေ့တော်ဘုံရေကံရေမေတ္တာဤတို့ကိုခိုးလုံလျက်ဘဝများစွာသန္တရာဆက်ဆက်ကတော်စားကြတဲ့အမိပါဆွေမျိုးညီကိုမောင်နှမအတော်ဘုသူမြည်တီမရှိကြနေကုန်သောတကုလမာတာတကုလပိတာမြေအောင်ပါဟောင်းဆွေအောင်မြေဟောင်းအာရုံတော်တရားနာပရိသတ်အပေါင်းတော်ကောင်းတို့ကိုပရိသတ်သမုတ်ဘက်တစ္ဆာ၄ပါးအခြေခံထားပြီးတော့ယနေ့ညနေညပိုင်းမှာစီရောမြောများကိုကျေးဇူးဆက်ပြီးတော့ကျေးဇူးဆက်သောအဖြစ်ဟောကြားပေးမှာကမမိဘေခာတူဝါယာဆိုတဲ့တရားတော် ਨੇ ကျေးဇူးဆက်ပြီးတော့ဟောကြားပေးပါမယ်တရားတော်များကိုစတင်ပြီးတော့မဟောကြားမနာကြားသိခင်တရားပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးဤကုံတော်ကျေးဇူးတော်သူကိုစိတ်ဝယ်မှမျိုးသိချင်းညိုစိတ်ဖြင့်အလုံးကိုစီတအုပ်ချီးပြီးတော့နမောတတသုံးချိန်ယူဆို၍ညီညာဖြတ်ပြရှိခိုးပူဇော်ကြောကြပါအောင်စုနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတတနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတတနမောတတ္တဘဂဝါတောသမ္မာသမ္ဗုဒ္ဓတ္တအလုံးမဲ့လက်စွာကိလေသာကင်းစင်ဘုရားရှင်ကိုယုတိမြတ်လို့လက်စုံမူ၍ရှိခိုးပါ၏အရှင်ဘုရားဝချမ်းလိုက်ပါအလုံးမဲ့ရှိတော်မြို့တော်များတလဆာဤတရားဘုဒ္ဓကိုပြင်ဆင်ပြီးတော့တရားဓမ္မများကိုနာယူမှတ်သားနိုင်ကြပါပြီရှိတော်မြို့တော်များကိုကျေးဇူးဆက်ပြီးတော့ဟောကြားပေးမှာကမမိဘေခာတူပွားရာဘာတရားတော့လဲကောင်းစဉ်လေးတော့တခါကြီးတို့မာကြီးတွေမမေ့စင်နဲ့เนาะတခါတလေကြတော့ခေါင်းစဉ်တောင်ပဲမေ့နေတာရှိတတ်တယ်ဟိုဘုံဘုံတို့လွန်ခဲ့တဲ့အားနှစ်လောက်ကကျောက်တန်းဘက်မှာတရားသွားဟောတယ်ဘုံဘုံတို့ရဲ့အရင်ရှိမှာကမေတ္တာရှင်ဆရာတော်ဟောတယ်လူနေဘုံဘုံတို့ဟောအောင်ပါဘုံဘုံတို့ကဖုံးဆက်တယ်ရှေ့ရဆရာတော်ဘာတရားဟောသွားလဲပြန်ပြီးတော့ဖြေပါတယ်တိန်တကာကြီးကျွင်းဖြစ်သွားတယ်ခရာဩော်ဒါဆိုရင်ဒါက
တရားကောင်းစင်တာဆိုတော့တရားကောင်းစင်လို့မမှတ်မိဘူးခင်ဗျာတဲ့မှတ်မိမှရမှတ်တာလားဟိုဒီလိုဖြစ်မှာဆိုလို့တရားကြီးတို့မာကြီးတရားကောင်းစင်လေတော့မှတ်ထားပြီမမိပဲခါတူပွားရပြန်ပြောပါမမိတာကိုမြတ်စွာဘုရားကတတိလို့ခေါ်တယ်တတိဆိုတာကပါဠိစကားမြန်မာလိုပြောရင်အောင်းမိတာအမတ်ရတာဆင်ကျင်တာဘာရင်မမိရမှာလဲလို့ပြီးတဲ့ခါကျတော့ဒီနေ့ကပြီးတော့မေတော်ကြီးတို့ပြုတ်ထားတယ်ကောင်းမှုကုသိုလ်တွေမမိနဲ့ပြုထားတဲ့ကောင်းမှုကုသိုလ်တွေတပည့်တော်တို့ဘယ်ချိန်ထိအောင်သတိရရမှာတော့မနေ့ဒီညနောက်ဆုံးသေကာနည်းချိန်ထိတိုင်အောင်နဲ့ကိုလုပ်ထားတဲ့ကောင်းမှုကုသိုလ်တွေမမိနဲ့ကိုလုပ်ထားတဲ့ကောင်းမှုကုသိုလ်တွေမမိဘူးဆိုရင်တရားတရားကြောင့်ချမ်းသာရတယ်ကောင်းမှုကုသိုလ်တွေတော်ကောင်းတော့မမိဘူးဆိုရင်အမြဲတမ်းချမ်းသာမှုရမယ်။အမမိတာကိုဘာလို့ခေါ်တယ်လဲ။တတိလို့ခေါ်တယ်။ဘာလို့ခေါ်တယ်လဲ။တတိလို့ခေါ်တယ်။အဲ့ဒါစီတော်မျိုးတော်မှာအခုကောင်းမှုကုသိုလ်တွေအများကြီးရှိကြတယ်။ဒါနာတိဟူသောကောင်းမှုကုသိုလ်တော်ကောင်းတွေပြုခြင်းနဲ့အလိုတော်ကောင်းအလိုသီလတည်းဟူသောကောင်းမှုကုသိုလ်သူတော်ကောင်းတို့ပြုကျင့်တဲ့လူသူတော်ကောင်းအလုံးတမထာဝိပဿနာတည်းဟူသောကောင်းမှုကုသိုလ်အလုံးဒီယနေ့ရှိတော်မျိုးတို့လုပ်ကြပြီလုံတုံးလေးမှာပဲမဟုတ်ပဲနဲ့လုံပြီးတည်နောက်မှာလည်းပဲဒီကုသိုလ်တွေအပေါ်မှာဝမ်းမြောက်ဝမ်းသာဖြစ်ရမယ်ကုသိုလ်ဆိုတာဘယ်လိုသဘောရှိသလဲစိတ်ကိုလည်းကြည်လင်စေတယ်ရုပ်ကိုလည်းကြည်လင်စေတယ်ကုသိုလ်ဆိုတာစိတ်ကိုလည်းကြည်လင်စေတယ်ရုပ်ကိုလည်းကြည်လင်စေတယ်တရားတရားလားကုသိုလ်တရားလားကုသိုလ်တရားဣရမောရတိပစ္ဆာမောရတိကတပုံညောဥပယတမောရတိသောမောရတိသောပမောရတိဒိဋ္ဌဝကံဝိတုတိမတ္တနောအခုလည်းပဲချမ်းသာပဲ။နောင်လည်းပဲချမ်းသာပဲ။နိဗ္ဗာန်မရခင်မှာချမ်းသာပဲ။မလုခင်လုံစဲလုံပြီးတည်နောင်မလုခင်မှာလည်းပဲကောင်းမှုကုသိုလ်တွေလုပ်ရတော့မယ်ဆိုပြီးတော့စိတ်ထဲမှာချမ်းသာတယ်။လုံစဲမှာလည်းပဲချမ်းသာတယ်။လုံပြီးတည်နောင်မှာလည်းပဲချမ်းသာတယ်တဲ့အဲ့ဒါတခြားတရားလားကုသိုလ်တရားလားယနေ့ဆိုတော့မြတ်တော်တရားဟောပြီးကျင့်ပါလေဆိုတာတခြားလုပ်တာလားကုသိုလ်လုပ်တာလားကုသိုလ်ပါဗျာမိလို့လားမမိလို့လားကုသိုလ်ပါဗျာမမိလို့သာသနာတော်ထောက်ပံ့တဲ့ကုသိုလ်ပွဲတရားအလှတော်ကြီးတော်ကောင်းလို့ပြုကျင့်ကြပြီတရားကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်ဟာစိတ်လဲကြည်တယ်ရုပ်လဲကြည်တယ်ယနေ့ဆိုတော့မြတ်တော်ရထားတဲ့ဘဝသည်တဲ့ကောင်းမှုကုသိုလ်ရဲ့စွမ်းအားကြောင့်ဘဝခန္ဓာရလာတာကောင်းမှုကုသိုလ်ရဲ့စွမ်းအားကြောင့်ဘဝခန္ဓာရထားပါပြီပကောင်းတဲ့အလုပ်တွေနဲ့ပဲအချိန်ကုန်သွားမယ်ဆိုရင်တဲ့ဒါဘဝအထူးကြီးကိုအလွဲသုံးစားလုပ်နေတာပဲဘုရားစာရှိတဲ့တတော်ကောင်းကြီးတွေကတတော်ကောင်းလို့ကောင်းမှုကုသိုလ်တွေကျွံပြခဲ့ပြီးဒါနတရားတွေသီလတရားတွေသမထဝိပဿနာတရားတွေဒီတရားတွေသတော်ကောင်းလို့မညွံပြခဲ့ဘူးလားကျွံပြခဲ့တယ်လားညွံပြခဲ့ပြီအဲ့ဒါညွံပြတဲ့အတိုင်းသတော်ကောင်းလို့အခုကြင်ကြံယူစားပွားများအားထုတ်မယ်ဆိုရင်မြတ်စွာဘုရားကချမ်းသာဒုက္ခရမယ်တဲ့ဘာသာတူသည်ဖြစ်စီမတူသည်ဖြစ်စီဘုရားရှင်ဘုရုံမြတ်ကြီးရဲ့တရားဆိုတာဘုရားဘာသာရင်မှတတော်ကောင်းလို့နှလုံးသွင်းရမယ်ဆင်ញင်ရမယ်ချင်းရမယ်ဒီလိုမဟုတ်ပါဘူးတဲ့ကြိုက်တဲ့ပုဂ္ဂိုလ်ချင်းမှာတဲ့ချင်းရင်ချင်းတဲ့ပုဂ္ဂိုလ်တတော်ကောင်းလို့မချမ်းသာဘူးလားချမ်းသာပါလားချမ်းသာမှာပဲတရားနာလင်အပုစင်ပညာအတိတု
ติดาเจมาแม่ผู้ยาบวชันตามีเจ้าเรียกเรานาได้ขาจะเราเลยตัวกองหนุนาบุญนานี่นี่เราดูราบที่เรากูไม่ยอมดีไม่พิเศษเนี่ยที่เรากูยูยูดีดีน่าจะบุรอมาลูบลาดูแต่ละตารุกันได้กวีตุนอธาตารุกันมันติกรอธาได้กวีเจดาเจดมีโรตารุกันเด็กวัยเจ็ดาเจ็ดมีโรจามันได้ยารกูตารุกันก้ามโมยุติสวาตุโนธาณาจ้าจักรโดตารุกันก้ามโมยุติสวามันนาดีกระโดดาทะลุติสิญิจักรโดเดียรกูก้ามโมสวานามีนาวิดาเดียดูทะลุตุมีเอ็ดรู้เฉยดีเนี่ยตัวก้ามโมปีจูเมสุยอริยานเนบิดูยาวไหนเนี่ยเอเบลีบาตะกาปิงเนี่ยยาเราก็อยู่อยู่ดีดีนามีนาบีกาเตียนาเสตียะเยโกมานั่นลงเต็มนามีถ้าสิ่งสิ่งเราไม่รู้ดีอันนั้นเด็กบุกุลีฉันตาดุขะไม่ยาวลายยามาละฉันตาดุขะยามีเราเดียนารากาเลระกันยี่ดีโรมาอีดีชานาขวานาเซย์นาแต่ชัวร์ตัวเราก็รู้ได้ยังนานเลยบรรลุนานเลยชาบีโรนานเลยพอบรรลุชาบีโรนานเลยตุเดียบอกมาเนตเตเตตบหัวใจเลยเป็นยามาเดียบไว้ชีเดเลยเดียบไว้ชีเดเนี่ยดูตัวนามเองตัวบีโรนานเลยข้าเจ้าชาชาบีโรนานเลยนะชาบีโรนานเลยอันนั้นพี่ชานาเลยทั้งตัวก็ขวานาผู้ชนะพานาลูกเยอะเลยดูดกันจีดูมาอีดีหน้าสิยามันเองเดียวหน้าริมารู้ชนะพานาสิเดียวผู้พานาสุรากันดูดกันจีดูมาอีดีช่วยเดียวเราพงินเนี่ยเช่นนี้เดียวทำให้เราดูวิวิอาเบตูเดียนามีจีดบอลีดูสีดาบุผมโนบูจามยองเนมิสุยพมโนจีมาโดนบาดีกว่าทาราบ้านชาวเซนเอาชีเดซัตว์เรามีอารมณ์ที่เนตไว้มาเวชีเดแต่พงศ์นางารีเนรกนุขิมเนฆาจารอโรเดียห้อยนรูจังนรพงศ์ยาพิโอมาเวดูรอกันนาลุมาพิบูเนเนลีขะขวาขวาลีนามาเวอะไรกับขวานาแล้วก็เซย์นาเลยกันจีดีดูมาอีกูยังงงอยู่มาเดียววันนี้จิมบาร์ดากะกูรู้แล้วเนี่ยมาจิมบาร์ดาวแล้วเนี่ยมาจิมบาร์ดากะจะรอเบบเนี่ยเบบกะกูอีกได้คันนี้ชีโอ้ทุกอีกนาฬิกาเดียววันจิมบาร์ดาทุกอบัวเป็นนาฬิกาบ่เอาเสียงอบูดังมีนี่โอ้แม่บัวเป็นทุกอีซีซีลีเป็นนาฬิกาหูอีซีซีนาฬิกาตัวเราก็รู้บลูนาเดลี่มีกูจอนเนวันไลซานไลเปลี่ยนไปหลายหลายเช่นอย่างนี้ต่อหลายถ้าเปลี่ยนวันตัวหลายซาหลายเปลี่ยนไปหลายหลายไปกันที่บริบูรณ์ในปีนั้นปีนั้นเราต้องการอุปกรณ์อะไรที่นี่ผมมาถ่ายเลยมาพิจารณาสุขภาพมีตัวทำมีผู้จัดงานวันตัวหลายทัศซาหลายอะไรก็ได้เซย์นาลูกคนนี้แต่ยังได้ยินเราสุราต้องการอุปกรณ์นายาวสุราเลยแต่ละแค่แต่ละสุรมิรุรูปชีดากันเนี่ยเนรีเลยข้าบาร์เรียนสุรามเมรุอิติยอกอัตตาเมจาเลยโกนุพิยามาดิเวชังกาโอคุเวชังกาโอพิยามเลยแต่ยาเรานาโวสุรานเวทนาขัดละได้วิโรจเคดีอะกูเรื่องจริงเรื่องไม่ดีอะกูดีมาอัตตาดีพอโนโซโซไปนั่งว่าเสียหุ่นยองทักกาไปมาฮอเร่พอตันยากันเนรีวิโรมันได้ยากกูมันเนรีชาวเร่ทักษิณก็มีเลยที่อาวุธจะมาเลยทักษิณทักษิณรู้อยู่เป็นลาลาวชีเดเลยที่เรารู้นัดท่องเจ้าว่าเลยพี่อาร์เอาวิจิตรชูสุเงี้ยตุยเอามาเลยทั้งแม่นางก็วิวิมานานี่อะไรชูปลุกจิตานเนี่ยนานเลยอะไรอีดีเนี่ยนานเลยทุลุนานละก็สรุรากาโรทายาโรนาโกสุราทักษิณที่เรามาอีดีได้บีโรแค่แค่บาร์เลยแค่แค่เดียร์ตัวก็โนมันนายาวุลานายาละ
စိန်နာတော့မနာကြနဲ့ပေါ့ဗျာတခါကြီးတွေမွားကြီးတကယ်တကယ်ကျတော့ကိုယ်တိုင်ဆိုတော့ကောင်းလို့လာပြီးတော့နားလိုက်တဲ့အခါကျတော့ပို့ပြီးတော့ပြည့်စုံတယ်ပို့ပြီးတော့လည်းတရားတော်ကိုအာရုံစူးစူးဆက်ဆက်ရှိတယ်နှလုံးသွင်းလို့ရတယ်ဒါလေးလူတာပေါ့ဟိုတမင်းစားလို့ရတာလူတိုင်းသိတယ်စိတ်ကူးနဲ့စားလို့ဘိုက်ပြေပါမလားမပြေဘူးလက်တွေ့စားမှာဘိုက်ပြေမှာပေါ့တချို့လည်းပဲတရားတော်တီဗီကနေလာတာပဲဗီဒီယိုကနေလာတာပဲနားလို့ရတာပဲဒီညမှာတော့သွားပြီးတော့တို့အပူမခံတော့ပါဘူးဒီလိုပေါ့ဗျာတခါကြီးတွေတော့မှာပြီအဲ့တော့နာဟုတ်ပါတိတ်ပြီးတော့ခက်ခဲပါတယ်ဒါလေးပြောချင်တာအခုစီတော်မျိုးတော်တို့ပူဇော်ပွဲကြီးကျင်းပါလားဘာပူဇော်ပွဲလဲလို့မေးရင်ဓမ္မပူဇာတရားအလှတော်ကြီးတော်ကောင်းတို့အလှပွဲကြီးကျင်းပါတယ်ပွဲတဲ့ပူဇာစားပူဇာနေရနိုင်ဣဒ္ဓမင်္ဂလမုဒ္ဓမံပူဇော်သင်ပူဇော်တိုက်တဲ့ပုဂ္ဂိုလ်တို့ကိုပူဇော်ခြင်းသည်ကောင်းမြတ်တဲ့မင်္ဂလာတရားမြည်တယ်ပူဇော်ထိုက်သူပူဇော်မှုမှယူမင်္ဂလာကောင်းတာလုပ်တာမင်္ဂလာကောင်းတာပြောတာမင်္ဂလာကောင်းတာကြံစီတာမင်္ဂလာယနေ့ဇေရောမျိုးတို့ကောင်းတဲ့အလုပ်တွေမလုပ်ဘူးလားလုပ်သလားမလုပ်ပါဘူးခင်ဗျာကောင်းတဲ့အလုပ်တွေလုပ်တာသည်တခြားတရားလားမင်္ဂလာတရားလားမင်္ဂလာပါဘုရားအဲ့ဒါမင်္ဂလာဆောင်နေလို့ခေါ်တယ်ဗျာအဲ့ဒါကြီးတွေမွားကြီးတွေကောင်းတာတွေပြောမယ်ဆိုရင်မင်္ဂလာဆောင်နေလို့ခေါ်တယ်ကောင်းတာတွေကြံစီမယ်ဆိုရင်မင်္ဂလာဆောင်နေလို့ခေါ်တယ်အခုဇေရောမျိုးတို့တရားနာတဲ့ပုဂ္ဂိုလ်များကောင်းတာတွေတတော်ကောင်းလို့အလုပ်တွေကောင်းတဲ့အလုပ်တွေလုပ်နေလို့ဘာဆောင်တာလဲမေးရင်မင်္ဂလာဆောင်တာပြန်ပြောမယ်ဘာဆောင်တာလဲမင်္ဂလာဘွဲကြီးကျင်းပါနေတာပေါ့ဘုရားတည်းရောတဲ့မှာမင်္ဂလာဘွဲကျင်းပါရင်တစ်ချိန်တစ်ခါပဲကျင်းပါခွင့်ရတယ်အခုတတော်ကောင်းလို့ကောင်းတာတွေပြောတာမင်္ဂလာကောင်းတာတွေလုပ်တာမင်္ဂလာကောင်းတာကြံစီတာမင်္ဂလာဆိုတော့တော်ကောင်းတို့ဘာပွဲကျင်းပါတာလဲမေးရင်မင်္ဂလာပွဲကျင်းပါနေတာပူဇော်ထိုက်သူပူဇော်မှုမှတ်ယူမင်္ဂလာပူဇော်တဲ့ပူဇော်ထိုက်တဲ့ပုဂ္ဂိုလ်တို့ကိုပူဇော်မယ်ဆိုပြီးတော့ဒီနေ့တတိတရားနဲ့ပူဇော်ပွဲကြီးကျင်းပါတာအဲ့ဒါဆီတော်မျိုးတို့အပူဇော်ခံထိုက်တဲ့ပုဂ္ဂိုလ်တွေကဘယ်လိုပုဂ္ဂိုလ်လဲဘုရားတရားတန်ခါယရဏသုံးပါးနဲ့တကဝမိပါဆရာသမား၅မျိုးရှိတယ်။ဒါကအပူဇော်ခံထိုက်တဲ့ပုဂ္ဂိုလ်၅မျိုး။ဘယ်နှမျိုးလဲ ?5 မျိုးရှိတယ်။ပူဇော်ရမှာကတတော်ကောင်းလို့ဘယ်နှမျိုးလဲမေးရင်2မျိုး။ဘယ်နှမျိုးလဲ ?2 မျိုးပါဗျာ။အာမိသာပူဇာဓမ္မပူဇာ။အာမိသာပူဇာဓမ္မပူဇာ။အာမိသပူဇာဆိုတာကစံတင်ကံကြောင့်စီ၄ပါးသောပစ္စည်းတွေနဲ့လူတန်းပူဇော်တာကိုအာမိသပူဇာလို့ခေါ်တယ်။ဓမ္မပူဇာခန္ဓာငါးပါးယုံနဲ့ဓမ္မသင်္ခါရတရားတွေအပေါ်မှာရှုမှပွားများအားထုတ်တာကိုတော့သတော်ကောင်းတို့ဓမ္မပူဇာလို့ခေါ်တယ်။အာမိသပူဇာနဲ့လည်းပဲပူဇော်ရမယ်။သာသနာတော်ကြီးတိုးတက်ဖို့ရန်အတွက်ဇေယတကသာသနာသုံးပြကြီးမှချမ်းသာရ။ယနေ့တော်ကောင်းတို့သာသနာတော်မြတ်ကြီးတည်ရှိနေတယ်။ဒီနေ့တက္ကသိုလ်တော်မကြီးဒီသွမ်းသင်္ကန်းကျောင်းစီ၄ပါးသောပစ္စည်းတွေနဲ့ထောက်ပံ့ပြီးတော့သာသနာတော်ကိုစောင့်ရှောက်နေကြတာ။ဆရာတော်ငါတော်ကြီးတန်ဃာတော်ရှင်သူမြတ်များကတော့ဒီမြတ်စွာဘုရားဟောတဲ့တရားတော်ဒီမပပြအောင်ထိမ့်သိစောင့်ရှောက်လာတာ။ဒီနေ့ဒီတိုင်အောင်တော်ကောင်းတို့တရားဓမ္မတွေနာကြားခွင့်ရနေတာတန်ဃာတော်ရှင်ညက်တူရဲ့ခြေစူးစာသင်္ကန်းကျောင်းသေး၄ပါးသောပစ္စည်းတွေနဲ့လူနန်းနာကိုတော့အာမိတာပူဇာတယ်ဓမ္မပူဇာကခန္ဓာ၅ပါးယုံနဲ့၅ပါးသင်္ခါရတရားတွေကိုရှုမှတ်ပွားများအားထုတ်နေတာကတော့တော်ကောင်းတို့ဒါကိုဓမ္မပူဇာလို့ခေါ်တယ်အဲ့ဒါတော်ကောင်းတို့မတ်ကတ်ခြင်းတဲ့ပုဂ္ဂိုလ်ရေချမ်းကတ်ခြင်းတဲ့ပုဂ္ဂိုလ်တရားကိုယ်လည်းတည်းမှာဆွမ်းရှိရမယ်၊ပန်းရှိရမယ်၊ရေချမ်းရှိရမယ်၊ဓမ္မတန်လည်းဘုရားထံသွားပြီတော့ဒီလိုပန်းကပ္ပဤဆွမ်းကပ္ပဤဓမ္မပြည့်စုံပါဘော
တရားနဲ့ပူဇော်ခြင်းနဲ့ပုဂ္ဂိုလ်တယောက်ကခန္ဓာ၅ပါးယုံနာဓမ္မသင်္ခါရတရားတွေအပေါ်မှာဖြည့်ချင်းပြည့်ချင်းနေရှင်းမှတ်ပြီးတော့နေတဲ့ပုဂ္ဂိုလ်မှသာလဲဒါမှတရားနဲ့ပူဇော်မှာပေါ့အဲ့ဒါကိုစီရောမျိုးတို့ဘုရားရှင်ကရောညာကြီးရဲ့ဂုံကျေးဇူးကိုမမေ့သောအားဖြင့်တဲ့အခုပူဇော်နေတာပဲဂုံကိုအာယုံပြီးပြီးတော့ပူဇော်မယ်ဆိုရင်ကိုယ်တို့တွေမယောဘူးတဲ့ကိုယ်တို့တွေတိုးွားမယ်တဲ့အဲ့ဒါဆိုတော့မြတ်တို့ရဲ့တဏ္ဍာမှာအခုဘလို့သဘောတရားတွေရှိတယ်ကျောင်းစိတ်လမ်းစိတ်တွေရှိတယ်အဲ့ဒီကျောင်းစိတ်လမ်းစိတ်တွေဘာဖြစ်လို့ကျောင်းစိတ်လမ်းစိတ်တွေဖြစ်တာလဲလို့မေးရင်တဲ့ကျောင်းတန်လမ်းတတ်တဲ့ကိလေသာတရားတွေရှိလို့ကိလေသာတရားကလောဘတိဟုသောကိလေသာတရားဒေါသတိဟုသောကိလေသာတရားမောဟတိဟုသောကိလေသာတရားထပ်ပြီးတော့ပွားလိုက်လောဘဒေါသမောဟမာနဒိဋ္ဌိဝိသိတိနုတ္တစ္စာအာယတိကနောတ္တဆေပြပေါင်းယူချုပ်သယုတ်ကိလေသာ၁၀ပါးလောဘတိဟုသောကိလေသာဒေါသတိဟုသောကိလေသာမောဟမာနဒိဋ္ဌိတိဟုသောကိလေသာတရားတိဒီနေ့ကမိတော်မေတော်ကြီးတို့ရဲ့တန်တန်မှမရှိတာလားရှိတာလားရှိတယ်ဒီကြတ်ထပ်ပြီးတော့မွားလိုက်ရင်1500ကိလေသာတဲ့ဒီကိလေသာတရားတွေရှိနေလို့သူတော်ကောင်းတို့ကြောက်တယ်လန့်တယ်ထိတ်လန့်တယ်ဆိုတဲ့သဘောတရားတွေရှိနေတာဘုရားသာရှိတဲ့အရိယာသူတော်ကောင်းကြီးတွေကိလေသာအငြင်းကြီးတွေမရှိတော့ဘူးတုံ့လုပ်တဲ့သဘောတရားမရှိတော့ဘူးလောကရတရားတွေဘလောက်ပဲတွေ့တွေ့ဖျားဆန်းရှိတဲ့အရိယာသူတော်ကောင်းကြီးတုံ့လုံးစေတတ်တဲ့ကိလေသာမရှိတော့လို့တရားကြီးတွေတို့မှာဤကြောက်တတ်တဲ့လန့်တတ်တဲ့သဘောတရားမရှိတော့ဘူးဒီနေ့ဟောတဲ့ပုဂ္ဂိုလ်နာတဲ့ပုဂ္ဂိုလ်များရဲ့တန်တမှာကိလေသာအငြိကြီးတွေရှိနေသေးမယ်ဆိုရင်တဲ့လောကရတရားတွေနဲ့တွေ့တဲ့အခါကျတော့လှုပ်တတ်တဲ့သဘောတရားရှိတယ်ဘာသဘောရှိလုံတဲ့တဲ့သဘောတရားရှိကြသည်လှုပ်စီတတ်တဲ့ကိလေသာတရားတွေရှိလို့ဘာတရားတွေရှိလို့လဲကမေးပါအောင်မယ်စီတော်မျိုးတို့ရှိတဲ့ကိလေသာတရားကနည်းနည်းလားများများလားများများပါဖေရအာရစရာကြီးအဲ့ဒါစီတော်မျိုးတို့အခုအဲ့ဒီကိလေသာတရားတွေကနေပြီးတော့ထုတ်ကြည့်လိုက်တဲ့အခါကျတော့ဒိဋ္ဌိတည်ဟူသောကိလေသာတရားတဲ့သတ္တဝါယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါလိုထင်မှတ်စေတတ်တဲ့သဘောတရားဒိဋ္ဌိဆိုတာဘာလဲအပေရဲ့မျိုးစီအပေလေးပါးကိုကြားအောင်လုပ်တာဒီဒိဋ္ဌိတရားပဲအခုသတ္တကောင်းတို့ကများနာလေအောင်ပြောတဲ့အခါကျတော့အမျိုးသားအမျိုးသမီးလူနတ်ဗြဟ္မာပုဂ္ဂိုလ်တတ္တဝါလို့သုံးနိုင်တာလေတကယ်တည်းအပြီးဓမ္မာသဘောပရမတ္ထသစ္စာနည်းနဲ့ပြောမယ်ဆိုရင်သူတော်ကောင်းတို့အဲ့ဒီတရားတစ်ပွဲလုံးဟာပုဂ္ဂိုလ်တတ္တဝါမရှိပါဘူးတဲ့ခန္ဓာ၅ပါးယုံနံတရားပဲရှိပါတယ်ခန္ဓာ၅ပါးယုံနံတရားလို့သာသူတော်ကောင်းတို့နာနေတဲ့အခိုက်တန့်ရှင်းစီတဲ့အခိုက်တန့်ဒီလိုများသူတော်ကောင်းတို့ဟောရင်ပြောရင်နဲ့သိနေမယ်ဆိုရင်တဲ့အပင်မျိုးစိဒိဋ္ဌိတရားကင်းစီပါတယ်အခုစီတော်မျိုးတော်မှာဘုရားနာနေတဲ့အခိုက်တန့်ခန္ဓာဘဏ္ဍပါကျေကျေပြောခန္ဓာဘဏ္ဍပါဒီချိန်လေးတော့ကြည့်ရမှာပေါ့ခန္ဓာ၅ပါးဘုန်းကြီးရဲ့ထောက်ပြထားတယ်လက်၅ချောင်းအချင်းချင်းတော့ရှုံးနေနံဒီလိုတော့ဒီလိုဖြစ်ယုံလေးနဲ့များဘာအကျိုးရှိသလဲဟာသိပြီးတော့အကျိုးရှိတာပေါ့တက္ကကြီးတွေမှားကြီးသိပြီးတော့အကျိုးကျေးဇူးများတယ်ညာတပရိညာအပြင်ခန္ဓာ၅ပါးယုံနံတရားတို့သိနေရင်အပေရောက်စေတတ်တဲ့မျိုးစီခင်းပါတယ်တဲ့အပေတကားပြိနိုင်ပါတယ်အခုသူတော်ကောင်းတို့ကြောင်းတယ်လက်နေဆိုတာကိုယ်တဏ္ဍာမှာရှိတဲ့ဒိဋ္ဌိတည်းဟူသောကိလေသာတရားလောဘတည်းဟူသောကိလေသာတရားဒီကိလေသာတရားတွေရှိနေလို့ကြောက်စိတ်လန့်စိတ်ဖြစ်နေတာတဲ့အဲ့ဒါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကကြောက်လန့်တဲ့ပုဂ္ဂိုလ်များကိုအခုမကြောက်လန့်အောင်ဆေးပေးမယ်နှီးပေးမယ်ကြောက်တဲ့လန့်တဲ့ပုဂ္ဂိုလ်များမကြောက်နဲ့မြတ်စွာဘုရားက
ရညေဒုက္ခမူလေးဝါသုံးညာဂာရိဝဘိကောအနုတ္တရိယဒါသံဗုဒ္ဓဗယံဓမ္မကံဒုတိယဘောဇတိပင်ဝါတပင်အောက်မှာပဲဖြစ်ဖြစ်လူသူမနည်းတဲ့အရက်ဒေသမှာပဲဖြစ်ဖြစ်ဘုဒ္ဓရောကတော့လင်းရကနေပြီးတော့မောင်ပိုက်တဲ့အခါတဲ့အဲ့ဒီအခါမျိုးဆိုရင်သိပ်ပြီးတော့လူတွေကကြောက်တတ်တာပဲတဲ့အကြောက်တတ်ဘယ်ကကြောက်တတ်သလားကြောက်တတ်တယ်တိတ်စိတ်တဲ့နေရာမှာတော်ကောင်းလို့တယောက်တည်းနေရမယ်ဆိုရင်မနည်းရဘူးတဲ့ကြောက်တယ်လန့်တယ်လင်းရကနေပြီးတော့အခုလိုလင်းရကနေပြီးတော့မောင်သွားမယ်ဆိုရင်ကြောက်လိုက်တာရဲ့ဖားစိတ်တဲ့ဘလို့ဖြစ်မှမသိဘူးကြောက်စီတတ်တဲ့ကိလေသာတရားတွေရှိနေလို့အဲ့ဒါလိုကြောက်လန့်မှုတွေဖြစ်နေပြီဆိုရင်တဲ့မြတ်စွာဘုရားရှင်ဘုရောမြတ်ကြီးကအခုအမိတ်ရှိပြီမကြောက်နဲ့တဲ့အဘိယရှိကုရုမြတ်ကြီးရဲ့ဂုံတော်တွေနဲ့သာဒီပါအဲ့ဒါလို့ဆိုရင်ကြောက်เสียရမလို့တော့အကြောင်းနဲ့တော့တဲ့ညသောအဘိယရှိကုရုမြတ်ကြီးရဲ့ဂုံတော်ကဘယ်နှပါးရှိ၉ပါး၉ပါးရှိတယ်ဘယ်နှပါးရှိ၉ပါး၉ပါးရှိတယ်ရှိရတကကြီးတွေအမှအတန်ထွက်နေသေးတယ်အဲ့ဒါဘုရားရှိကုရုမြတ်ကြီးရဲ့ဂုံတော်ကျေးဇူးတော်ဂုံတော်၉ပါးဟာဒီဗုဒ္ဓဘာသာသရောစင်သရောကောင်းတွေဖြစ်သည့်အားလျော်စွာမရတဲ့ပုံကိုဒီနေ့ဒကာကြီးတွေတို့မိုင်းဒီတည်းမှာတရားမှမပါအောင်အကုန်လုံးမရဘူးလားရသလားအကုန်လုံးဖြားတယ်။ဒါကြောင့်မြတ်စွာဘုရားရှင်ကိုရုံးမြတ်ကြီးရဲ့ဂုံတော်၉ပါးကိုအာယုံပြုပြီးတော့ရှင်တော်မြတ်တို့တစ်ခေါက်လောက်ပူဇော်မယ်။ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောရှင်ဘုရောမြတ်ကြီးရဲ့ဂုံတော်ကျေးဇူးတော်၉ပါးရှိတယ်။တဘာဝအာယုံပြုပါ။အဲ့ဒီတည်းကဇီတော်မျိုးတို့အရဟံအရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရား။မြတ်စွာဘုရားရှင်ဘုရောမြတ်ကြီးရဲ့ဂုံတော်ကိုအာယုံပြုပြီးတော့၈ခုပါးဤပူဇော်ပါဤမြတ်စွာဘုရား။ဒီနေ့ဒီမိတော်မယ်တော်ကြီးတို့ကိုးကွယ်နေတဲ့မြတ်စွာဘုရားရှင်ဘုရောမြတ်ကြီးကိလေသာမြုံမြမရှိအညစ်အကြေးမရှိတန်ရှင်းတော်မူသောမြတ်စွာဘုရားတဲ့။ဒီနေ့ဇေရောဘုရားရဲ့တဏ္ဍမှာတော့ပူလောင်စီတတ်တဲ့ကြောင်းတတ်စီတတ်တဲ့ကိလေသာအညစ်အကြေးတရားတွေရှိနေပါသည်။တရောကောင်းတို့ကိုးကွယ်နေတဲ့ဘုရားရှင်ဘုရောမြတ်ကြီးကတော့ဒီကိလေသာအညစ်အကြေးမရှိတော့ဘူး။လောဘတိဟုသောကိလေသာညစ်ခြင်းဒေါသတိဟုသောကိလေသာညစ်ခြင်းမောဟတိဟုသောမာနတိဟုသောဒိဋ္ဌိတိဟုသောဒီကိလေသာညစ်ခြင်းတွေမရှိတော့ဘူးတန်ရှင်းစင်ခြင်းတွေဒါကြောင့်ကိလေသာကင်းစင်ဘုရားရှင်ကိုယုတ်သေးစွာဖြင့်ဘုရားတပည့်တော်ရှင်ဖို့ပါဤကိုဇောပါဤမြတ်စွာဘုရားနေ့စဉ်နေ့မြတ်တတိယပြီးတော့ပူဇော်နေရမယ်ဘယ်နေရာမှာပဲသွားသွားဘယ်ရမှာပဲရောက်ရောက်ဘာအလုပ်တွေပဲလုပ်လို့ဘုရားရှင်ဘုရောမြတ်ကြီးရဲ့ဂုံကျေးဇူးကိုဘယ်တော့ခါမှမမေ့ပါနဲ့မမေ့တာကိုဘာလို့ခေါ်တယ်လဲတတိလို့ခေါ်တယ်တတိတရားနဲ့မြတ်စွာဘုရားရဲ့ဂုံတော်တွေပွားနေမယ်ဆိုရင်ပွားနေတဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာအကုသိုလ်ဖြစ်တာလားကုသိုလ်ဖြစ်တာလားကုသိုလ်တွေဖြစ်နေရင်တော်ကောင်းလို့စိတ်လဲကြည်မယ်ကျုပ်လဲကြည့်မယ်ကိုကံကောင်းပြန်ကောင်းသောတန်အမှန်ကြားရမည်ကောင်းတာတွေလုပ်တော့ကောင်းတာတွေကြားရမှာပေါ့ကိုကံမကောင်းပြန်မကောင်းသောတန်အမှန်ကြားရမည်ကောင်းတာကြားခြင်းကောင်းတာပင်နေ့စဉ်ပြုရမည်နေ့စဉ်လုပ်ရမည်နေ့စဉ်ကြံရမည်ကောင်းတာတွေကြားခြင်းကောင်းတာတွေပဲလုပ်တယ်ဘုရားရှင်ဘုရောမြတ်ကြီးရဲ့ကောင်းတော်တွေကိုအာယုံပြုပြီးတော့ဆင်းခြင်းရုက္ခပွားများနေတဲ့ပုဂ္ဂိုလ်တရားသူတန်တန်မှာတခြားဖြစ်တာလားကုသိုလ်ဖြစ်တာလားကုသိုလ်ဖြစ်နေတယ်ဘယ်ချိန်ယူရမှာလဲတပည့်တော်တို့ကဘယ်ချိန်အာယုံပြုရမှာလဲအချိန်တိုင်းအချိန်တိုင်းတတိယနေပါတဲ့။သွားနေလဲတတော်ကောင်းတော့ဂုံတော်ပွားပြီးတော့သွားမယ်ဒီဂုံတော်နဲ့သာနေရင်တဲ့ဒီနေ့ဒီမိတော်မေတော်ကြီးတွေရဲ့တဏ္ဍာမှာကြောက်စိတ်လန့်စိတ်ဒီကင်းပါလိမ့်မယ်မကြောက်တော့ဘူးမလန့်တော့ဘူး
စီးပြီးနေပြီ။ကြောင့်တဲ့လည်းလည်းဆိုတဲ့ပုဂ္ဂိုလ်များမြတ်စွာဘုရားရဲ့ဂုဏ်တော်ကိုမမိပါနဲ့အာရုံပြုပြီးတော့ကြွားပါတဲ့။အခုမကျင်တတ်တဲ့ဒေါသတရားဆိုတော့မျိုးတို့လူတိုင်းမှာဒေါသဖြစ်မှုတဲ့။အဲ့ဒီဒေါသတရားဟာအေးစီတတ်တဲ့တရားလားဆိုတော့မဟုတ်ဘူး။ပူလောင်စီတတ်တဲ့တရားကိလေသာတရားတဲ့။အိုက်ကိုပင်ဒေါသဝင်းကဝင်လာဒေါသအနိုင်ရအောင်ဒေါသကင်းစင်ဘုရားရှင်ကိုကြည်ညိုကြော့မိပါ၏ဒီလိုလေးမြတ်စွာဘုရားရဲ့ဂုဏ်ကိုအာယုံပြုပြီးတော့ကြည်ညိုလိုက်မယ်တဲ့ဘုရားရှင်ဘုရောမြတ်ကြီးဆိုတာကိလေသာမျိုးများမရှိယနေ့ဆိုတော့မျိုးတို့ရဲ့တဏ္ဏမှာဒေါသတရားတွေဖြစ်နေမယ်ကုံတော့မကုံဘူးထူရာကပွားသွားပြီမယ်ထူရကဘာဖြစ်မယ်ပါသွားနိုင်မယ်ကုန်းခြင်းလေဆိုရင်တော့ဝိပဿနာရှုမှကုန်မှဒါနပြည့်ုံသီလစောင့်တည်ုံလေးနဲ့တော့ဒီကိလေသာတရားကတက္ကကြီးတို့ဘာရင်အပြီးအပိုင်မချုပ်နိုင်ဘူးဝိပဿနာတရားနဲ့ရှုမှမှသာလဲကိလေသာတရားတွေချုပ်မယ်တဲ့တရားသောပုဂ္ဂိုလ်တရားသောပုဂ္ဂိုလ်ကမကြည်နှက်ဘူးတဲ့ဒေါသဖြစ်တယ်ဒေါသကြည့်ရင်ဒေါသဖြစ်တဲ့ပုဂ္ဂိုလ်တယောက်ကအရင်ပူလောင်တာပဲဒေါသဖြစ်တဲ့ပုဂ္ဂိုလ်တယောက်ကသတော်ကောင်းတို့ဘာနဲ့တူတယ်လဲလူတယောက်ကိုမကြည်နှံ့လို့မိခဲနဲ့ပေါက်လိုက်မယ်ဆိုရင်အဲ့ဒီမိခဲကိုအရင်ခံရင်အရင်မပူလားပူသလားအရင်ပူတယ်ကိုယ့်ကိုယ်သတော်ကောင်းတို့ပြန်ပြီးတော့ဆင်ခြင်။အော်ငါဒေါသဖြစ်နေပါလားဒေါသဆိုတာမကောင်းတဲ့တရားပဲအကုသိုလ်တရားပဲလို့ပြန်ပြီးတော့ဖြေလိုက်မယ်ဆိုရင်ဒီဒေါသငြိမ်းချသွားမယ်ကုံတော့မကုံဒီဒေါသတရားငြိမ်းသွားတဲ့အခါကျတော့ဒေါသကြောင့်ဖြစ်ပေါ်လာမဲ့ဆိုးရိုးတရားဟာဖြစ်ခွင့်မရတော့ဖြစ်ခွင့်ရမှာလားမရပါဘူးဘာကြီးကိုတွင်ဒေါသဝင်လာဝင်လာဒေါသအနိုင်ရအောင်ဒေါသကင်းစင်ဘုရားရှင်ကိုကြည်ညိုကြော့မိပါ၏အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုဏ်တော်ကိုအာရုံပြုပြီးတော့တပည့်တော်တပည့်တော်မတို့ရှိခိုးပါဤမြတ်စွာဘုရားတကြောင်မြတ်စွာဘုရားကငါဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုဘယ်တော့မှမမေ့ကြပါနဲ့တော်ကောင်းတို့ရဲ့တဏ္ဍမကျောင်းစိန်လမ်းစိတ်တင်များဖြစ်နေမဲ့ဆိုရင်မြတ်စွာဘုရားရဲ့ဂုဏ်တော်ကိုပါတဲ့ကတပါးပါအာရုံပြုပြီးတော့ရွတ်ဖတ်တည်စေလိုက်ပါ။ကောင်းကျိုးချမ်းသာတွေမရဘူးလားရမှာလား။မရပါဘူး။ကဲလေပြီးတော့ဆိုဖယားကိုလေ။ဖယားကိုလေ။စိတ်မစိတ်မဆွေ။အမြင်တရိယာနေပါ။ဖယားကိုလေ။စိတ်မဆွေ။အမြင်တရိယာနေပါ။နှာခေါင်းဆူ။ရှင်ဘုရောမြတ်ကြီးရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုသူတော်ကောင်းတို့မမိပါနဲ့။အဲ့ဒီဂုဏ်ကျေးဇူးကိုမမိခြင်းအပြင်အရိယာနိဗ္ဗာန်သို့ရောက်နိုင်တယ်တဲ့။မိစ္ဆာဒိဋ္ဌိအယူရှိတဲ့သာဟနေရ။အမိဖြစ်တဲ့ပုဂ္ဂိုလ်ကမြို့တွင်နဲ့ဝင်သာဖြစ်တဲ့ပုဂ္ဂိုလ်ကမြို့ပြင်ပတ်မှာနေတော့လက်ပေါ်မှာကျန်နေခဲ့တာ။အခုတော့ညာပိုင်းချင်းဘုလူတွေသူတော်ကောင်းတို့ထွက်တဲ့အခါကျတော့တဲ့ဘုံမှာရှိတဲ့ကလေးလေးစားကောင်းမဲ့လို့တော့တဲ့ဘောကကလေးကတော်ကောင်းတော့နှုတ်ထဲကညွတ်နေတာ။ဘာညွတ်တယ်လဲ။နမောဗုဒ္ဓတ္တဗုဒ္ဓတ္တမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားနမောရှိခိုးပါဤမြတ်စွာဘုရား။နမောဗုဒ္ဓတ္တနမောဗုဒ္ဓတ္တနှုတ်ကညွတ်နေတာ။ဒီဘလူတွေစားဝင်မရတော့ဘူး။ကဲတော့တော်ကောင်းပြန်မမိပြီ။ရလောအတိအရာ။အိုးနန်းတော်တွေကတက္ကသိုလ်တို့ဥမာကြီးတွေပွဲတော်ကိုယူကြွေးရတယ်။မနေ့မနေ့မတော့အလင်းရောက်တဲ့ချိန်ပြောက်လို့လိုက်ရှာဒီဘဝတွေ့။ဒီကလေးမယူနိုင်ဘူး။ဒါထူးဆန်းနေဖရာထံရောက်။ရသော်ဘုရားရှင်ကိုရောမြတ်ကြီးကတတော်ကောင်းလို့ဒါနတရားတွေသီလတရားတွေသမထတရားတွေဟောဟောပြီးတဲ့အခါကျမှဝိပဿနာတရားသစ္စာတရားပြီးဓမ္မတရားမြတ်စွာဘုရားမဟုတ်လားဟောတာလားမဟုတ်ပါဘူးမြတ်စွာဘုရားဟောပြီဖ
ရရှိဘုရောမြတ်ကြီးကတော်ကောင်းတို့ဒါနရဲ့နောက်မှာသစ္စာတရားဟောတယ်။သီလတရားရဲ့နောက်မှာသစ္စာတရား၊သမထတရားရဲ့နောက်မှာသစ္စာတရား။သစ္စာတရားကတော့အနစ်ချုပ်ပေါ့။ရရှိဘုရောမြတ်ကြီးကသစ္စာဘယ်နှပါးဟောတာတည်းမင်းရင်၄ပါးဟောတာတယ်။ဘယ်နှပါးဟောတာလဲ။ဒုက္ခသစ္စာ၊သမုဒယသစ္စာ၊និရောဓသစ္စာ၊ဘက္ခသစ္စာ၊သစ္စာဘယ်နှပါး။တစ်ခါတော့ပြောကြည့်ပါဦး။မက္ကသစ္စာဖြစ်ခြင်းလို့ဖြစ်မဖြစ်ခြင်းလို့မဖြစ်အဲ့ဒါသစ္စာ၄ပါးအစီဒုစရမြတ်တို့ဘဝခန္ဓာရတဲ့ပုဂ္ဂိုလ်များကတော့သမုဒိယဒုက္ခသမုဒိယဒုက္ခနဲ့ဒုက္ခဆက်လဲနေတာလေနိရောဓသစ္စာနဲ့မက္ကသစ္စာမပေါ်ခဲ့ဘူးမရခဲ့ဘူးလေသမုဒိယဒုက္ခနဲ့ပဲတဏ္ဍာဆက်ရလဲခဲ့ကြတာရဲ့ရှင်ဘုရောမြတ်ကြီးသစ္စာတရားတွေဟောလိုက်တဲ့အခါကျတော့ဇောသောတုန်းကမိစ္ဆာတိတိအယူရှိတဲ့သာဖာနေရဗုဒ္ဓဘာသာမဟုတ်ဘူး။ရဲ့ရှင်ဘုရောမြတ်ကြီးရဲ့တရားတော်ကိုနာကြားပြီးတက္ကလာပုဂ္ဂိုလ်တ attva အစွဲကြီးကင်းစင်သွားပြီ။ခန္ဓာ၅ပါးယုံတရားနဲ့နန္တရားအကျိုးတရားသူ့အတုလို့ဖြစ်တာမဟုတ်ဘူးအကြောင်းကြောင့်ဖြစ်တာ။အကြောင်းပေါ်မှာဉာဏ်ရှင်တော်တန်တရားဝစီကိစ္စစဉ်အကျိုးခန္ဓာရဲ့ပေါ်မှာငါတို့ဘာယောက်ျားမိန်းမပုဂ္ဂိုလ်တ attva မပါတဲ့အခါကျတော့ဒိဋ္ဌိပြုဒိဋ္ဌိနဲ့ဝစီကိစ္စပြုတ်ပြီးတော့သောတာပန်တီပါတိသွားသောတာပန်တီရင်အဘယ်တကားပြိသွားပြီအဲ့ဒါတော်ကောင်းလို့အခုစေတော်မြတ်တို့တရားနာတဲ့ပုဂ္ဂိုလ်များဂတိမမြဲတည်ဘူးလေအရိယနယ်ပယ်တို့မရောက်သေးရင်ဘယံပဒါပိတက်နိုင်နေတဲ့အခုသောတာပန်တီသွားပြီအရိယနယ်ပယ်တို့ရောက်သွားပြီဘယံပဒါပိမတက်တော့ဘူးဘယံဗရာဘေးဆိုတာဖြစ်ချင်ရာဖြစ်နိုင်သည်တည်းလူလည်းပဲပြင်ဖြစ်နိုင်တယ်နတ်လည်းပဲပြင်ဖြစ်နိုင်တယ်မြမလည်းပဲပြင်ဖြစ်နိုင်တယ်အပေလေးပုံဒိဋ္ဌာနလည်းပဲရှောင်းနိုင်နေသောတာပန်ဒီသွားပြီဆိုရင်အပေတကားလုံးဝပိတ်သွားပြီဘယံဗရာဘေးမသိတော့ဘူးကိုနွေရတီမတ်တော်ကောင်းတို့အပင်တပင်ကအရွက်လေးတွေကျွေးကြနေတယ်ကျွေးကြလာတာတော့သိတယ်အဲ့ဒီကျွေးကြလာတဲ့အရွက်ကုန်းပေါ်မှာကြာမလားရေထဲမှာကြာမလားမြုံထဲမှာကြာမလားဘသူမှမပြောနိုင်ဘူးလေဒီလိုပဲတဲ့တကကြီးတွေတော်မှီးတယ်သစ္စာမသိသေးဘူးဆိုတဲ့ပုဂ္ဂိုလ်များဟာတဲ့အချိန်ပြည့်အပင်လေးပုံဒိဋ္ဌာနမရောက်နိုင်ဘူးလားရောက်နိုင်သလားရောက်နိုင်တယ်အခုသူတော်ကောင်းတို့လူနဲ့မြန်မာတတ္တဝါခန္ဓာ၅ပါးဖြစ်ပါသည်လူမလဲခန္ဓာ၅ပါးနတ်မလဲခန္ဓာ၅ပါးယမမလဲခန္ဓာ၅ပါးပုဂ္ဂိုလ်တ attva အပြောခန္ဓာ၅ပါးပဲရှိတယ်လို့သူပြီးတာနဲ့တခါကြီးတူတူမိုင်းတယ်သောတာပန်တည်သွားပြီအဘယ်တကားမပိတ်ဘူးလားပိတ်တယ်လားအဲ့ဒါတော်ကောင်းလို့မိစ္ဆာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်ဘုရားတရားတော်နားလိုက်ကြဒါဆိုမိစ္ဆာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်ကနမောဘုဒ္ဓတ္တဘယ်လိုရတာလဲခလေးလေးရခလေးတို့တဘာဝဒိုးပြစ်တိုင်းစော်တာဘုရောငါရသူတော်ကောင်းတော့ကလေးတဘာဝဆိုတာရှိတယ်အခုတော့ကလေးတဘာဝပျက်စီးကုန်ပြီပေါ့ကလေးတရားသူတော်ကောင်းတော့အခုကအရွယ်လေးလမ်းလေးလျှောက်တတ်ပြီဆိုတာနဲ့ကြောင်းထားရတော့ပါဆိုတော့ကလေးတဘာဝပျက်စီးသွားတယ်ဘုရောငါဒုပိတန်ဒီပါလေးစော့တယ်တရားတော်ပုဂ္ဂိုလ်ကနမောဘုဒ္ဓတာနမောဘုဒ္ဓတာဆိုပြီးတော့ရုပ်ခတ်ပြီးတော့ပြည့်တဲ့အခါကျတော့စော့တဲ့အခါကျတော့နိုင်ဝဲရတယ်တဲ့သောတော်ကမိစ္ဆာတိတိယူရှိတဲ့ပုဂ္ဂိုလ်ကကလေးလေးရဩသူဒါလေးဆိုလို့နိုင်တာပဲငါလည်းပဲဒါလေးဆိုအောင်မှာပဲဆိုပြီးတော့သူ့နောက်ကလိုက်ဆိုတော့နိုင်ပွဲရတယ်တရားစီတော်မြတ်တို့ကိုမွေးထားတဲ့သားတဲ့သမီးတွေမြည်တွေမြစ်တွေပိဋကသုံးပုံရဲ့အနစ်ချုပ်နမောဘုဒ္ဓတာဒါလေးသင်ပြီတဲ့အခါကြီးတွေတော်မှာကြီးတွေသားတဲ့သမီးတွေမြည်လေးရှင်ဟဲ့သားတဲ့သမီးလေးမြည်လေးဒါလေးဆိုသားဟဲ့နမောဘုဒ္ဓတာဘုရားသာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားနမောရှိခိုးပါ၏။ဒါလေးဆိုတော့ဒီလိုသင်ပေးရမှာတကကြီးတွေတော်မှာကြီး။ဒါရင်မကြည့်လားကြည့်သလား။အရေးကြီးတယ်။မျိုးစီဆိုတာချမှကြံမှမချရင်တကကြီးတွေတော်မှာကြီးမကြံနိုင်ဘူးတော့။ကြံနိုင်ပါမလား။ကြံနိုင်ဘူး။အဲ့ဒါဆိုတော့မြတ်တို့ဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုဏ်ကျေးဇူးကိုမမေ့ပါနဲ့။မမေ့လို့ရှိရင်တော်ကောင်းလို့ကုသိုလ်တွေဖြစ်မယ်ကုသိုလ်ဖြစ်ရင်မကြောက်တဲ့ပုဂ္ဂိုလ်ဖြစ်မယ်အခုမြတ်စွာဘုရားကအ
အပြည့်ရှင်သူတော်မြတ်ကြီးရဲ့အကုန်လုံးကျေးဇူးတော်တွေကိုရပ်ပတ်ဖို့ပွားများဖို့မိနေပဲဆိုလို့ရှိရင်အပြည့်ရှင်သူတော်မြတ်ကြီးဟောကြားထားတဲ့တရားတော်ရဲ့အကုန်လုံးကျေးဇူးတော်တွေကိုတော့ဘယ်တော့ခါမှမမေ့ပါနဲ့။ညစွာဘုရားထပ်ပြီးတော့မမေ့ဘူးလားမေ့တယ်လား။မေ့ပါဘူး။အပြည့်ရဲ့ဂုဏ်တော်ကိုပွားဖို့မိနေမဲ့ဆိုရင်အပြည့်ရှင်သူတော်မြတ်ကြီးဟောကြားထားတဲ့တရားတော်ကိုမမေ့ပါနဲ့။တရားတော်ရဲ့စွမ်းအားတကကြီးတေဝမကြီးနံပါတ်1ငရဲတလေးစံပြိတာအတွေ့ဆိုတဲ့အပယ်လေးကိုလိဌာဏမကြရောက်ဖို့ရန်တွေတာစီပြိတတ်တဲ့တရားတော်ရဲ့စွမ်းအားနံပါတ်2လူချမ်းသာနတ်ချမ်းသာမြမချမ်းသာကိုရောက်အောင်ပို့ပြီးတဲ့တရားတော်ရဲ့စွမ်းအားနံပါတ်3အိုခြင်းနာခြင်းသိခြင်းကိညာဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုရောက်အောင်ပို့ဆောင်ပေးရလဲတရားတော်ရဲ့စွမ်းအားပါပဲတရားတော်ရဲ့စွမ်းအားဂုံကျေးဇူးတတ္တိတွေမများဘူးလားများတယ်လားဒါကြောင့်တရားနာလင်အပူစင်ပညာအတိတုလူတိုင်းလူတိုင်းမှာတော်ကောင်းတော့အပူတွေမရှိဘူးလားရှိသလားရှိပါတယ်သူကြည်တော်လဲအပူနဲ့ကိုကြည်တော်လဲအပူနဲ့ပါပဲတကကြည်တော်ပါကြီးကြီးတယ်ရောတော်ကောင်းတော့အပူငိမ့်တဲ့ရောင်ရောင်အပူငိမ့်တာမဟုတ်ဘူးငိမ့်တဲ့ရောင်ရောင်ရှိနေကြလူတိုင်းလူတိုင်းမှာအပူတွေမရှိဘူးလားရှိသလားရှိပါတယ်အဲ့ဒီအပူတွေကိုငိမ့်စီတတ်တာကတခြားလားတရားလားတရားပါဗျာတရားတော်ဟာအပူငိမ့်စီတယ်အခုတရားနာနေတဲ့ချင်းဘာလို့တာလဲလို့မေးရင်အပူငိမ့်အောင်အပူထုတ်နေတာဘာကြီးအောင်အပူငိမ့်အောင်အပူထုတ်နေတာတခါကြီးတိတော်ပါကြီးဓမ္မဟောပဲတက္ကတိဓမ္မစတဲ့တရားတော်ကိုလွတ်တဲ့ပုဂ္ဂိုလ်တရားတော်ကပြန်ပြီးတော့ဆောက်ရှောက်ပါတယ်ထပ်သိပြီးတော့အရေးကြီးတယ်တက္ကသိုလ်တွေဥမာကြီး။ဥပ္ပဝန်တို့ကြောင့်မှာတလားတစ်ကြိမ်စကံပွဲရှိတယ်။ဝါတွင်ဝါဝါဥပ္ပုနေတိုင်းလုပ်တယ်။ခရုံးကတော့ဘုံဘုံတို့စာပြီးတော့ခဏဥစာကတော့တရားဟောဖို့တော့တက္ကသိုလ်တွေဥမာကြီးတွေပြင်မပြည့်စုံဘူး။အခုတပြေးတပြေးနဲ့တရားတော်ရဲ့စွာအားကသိပြီးတော့မြင်ပါတယ်။တရားအလုပ်ကိုလုပ်တဲ့အခါကျတော့ကောင်းဝန်တော်ကောင်းလို့ပြည့်စုံလာတယ်။ဒါလေးပြောချင်တာပါ။တလားတစ်ချိန်တော်ကောင်းလို့စကံဝဲလုပ်တယ်။ဝါဝဲဝါပါဥပုံနေတွေရှိတယ်။အလူရှင်မရှိရင်ကိုယ့်အကိုကျွေးတယ်။ကိုယ်တိတ်တန်တဲ့ကိုအစတုန်းကအတိုင်းပဲအလူရှင်ရှိရှိမရှိရှိဥပုံတဲ့ဘလောက်ပဲလာလာကိုကျွေးမယ်ဆိုတဲ့အာယုံမီပြူတာ။သူကလည်းသူပုံမှန်လေးအလုပ်လုပ်တော့တရားအလုပ်လုပ်တော့တရားတော်မဆောက်ရှောက်ဘူးလား။ဆောင်ရောက်တယ်တကကြီးတွေဥမာကြီးတွေအဲ့ဒါဆိုတော့တို့တို့တရားတော်ကဆောင်ရှောက်တာလေးကိုတော့ဘုံဘုံတို့ကကိုတွေးလေးပေါ့ညာညစွာဘုရားရှင်ကိုရောမြတ်ကြီးရဲ့ကောင်းတော်တွေကိုအာယုံပြုပြီးတော့ရွတ်ဖတ်တယ်ပဋ္ဌာန်းဒေသနာတော်ပိဋိဒေသနာတော်တွေရွတ်ဖတ်တယ်တဲ့ဆေတွေဘုံဘုံတို့အသက်20ကျော်လောက်ကယန်းဖြစ်ကစားလောက်ကကာအစီချင်းဖြစ်တယ်အားရောက်ချက်ချင်းသေးတယ်16ရောက်တော့တန်ရရတယ်တန်ရရတဲ့ပုဂ္ဂိုလ်ကရိုးရိုးမဟုတ်ဘူးလက်ကြီးတွေကျိုးပြီးတော့လက်ကြီးတွေထွက်သွားတာတော့ခြေထောက်ကြီးတွေကလည်းကျိုးသွားတာလက်ကြီးတွေဆိုရင်အယိုးကြီးတွေထွက်နေတယ်အဲ့ဒီမှာဘုံဘုံတို့လည်းပါတယ်အဲ့တော့တော်ကောင်းတို့ကားကနှစ်ပတ်သုံးပတ်လောက်လဲတဲ့အခါကျတော့အပေါ်မှာမိုးကကြီးမိုးထတာတော့အဲ့မိုးကကြီးဖောက်ပြီးတော့ထွက်ကြတာကားတော့အရှိ့ကိုပါသွားပြီဘုံဘုံထွက်ကြတဲ့အချိန်မှာဘုံဘုံတပါးတဲ့အချိန်မောင်တဲ့ညကခရစ်ယာန်အကုန်လုံးခရစ်ယာန်တွေကြီးပဲဂုံဘောကကြည့်လိုက်ရင်မြစ်ပင်လယ်ကြီးကြီးတောင်တန်းဘောကဆင်းလာတာကားကအဲ့ဒီမှာကားမောက်တယ်အပင်တပင်ကိုသွားပြီးတော့တိုက်တော့ကားပေါက်သွားတယ်ကားထဲမှာပါသွားတဲ့ပုံကိုယ်တွေကအကုန်လုံးအကျိုးပဲကောင်းလို့900လောက်တည်တယ်။အဲ့မှာကားရဲ့အလဲတဲ့ဒီဘက်ကတိုင်ကုန်ဒီဘက်ကတိုင်ကုန်အလဲမာကြတော့သူကမြို့နဲ့မလန်မကန်းကလာပြီးတော့ပွဲတော်ရဲ့လုံမာဖြစ်တာတွေ့ကြောင်းဒီမှာငါးဘုံကြီးတွေရေခဲတစ်တာကြီးတွေအပြည့်ပါတယ်။တစ်ချက်လောက်ဆောင်းလာတဲ့နဲ့ဒူးလောက်တစ်ချက်ဆောင်းလာတဲ့နဲ့ဒူးကောင်းကအောက်ပိုင်းကိုလုံးဝပြတ်။အဲ့ဒီတည်းကနေပြီးတော့ထွက်လာပြီးတော့ငါးဘုံကြီးလောင်းပြီးတယ်။အောက်ကြတော့ဘုရားဝုပြုတဲ့ပုံတရံနဲ့ရသော်ဘုရားရဲ့ဂုံကျေးဇူးစောစောကဘုံဘုံတို့ပြောခဲ့တဲ့ဘေးပဋ္ဌာန်းတွေကိုရွတ်ပြီးတော့အောက်မှာ
ကမောကြာပြီးတော့ဖယားဝိပုရေပုံတရာနေဖြစ်နေတယ်နှုတ်ကလည်းပဲရွတ်နေတယ်ဟိုရွတ်တဲ့ဆိုတဲ့နေရာမှာဟိုထိတ်လို့လန်းလို့ကြောက်လို့ရွတ်တာကတမျိုးငကုံလုံးကတိုင်းရွတ်လို့အာစင်ငန်ရှိလို့ရွတ်တာကတမျိုးဒါလည်းလူသေးတယ်အဲ့ဒါရွတ်ပတ်နေတဲ့အခါကျတော့ဘာမှမဖြစ်ဘူးအခုနဖူးလေးနည်းနည်းပေါ်လာရဲ့ဘဘဲမျက်လုံးလေးချော့လာရဲ့အဲ့တော့အစတော့ဒါလေးပဲသူတော်ကောင်းလို့ဖြစ်တယ်ဘာမှမဖြစ်ဘူးဆိုလိုတာကမြတ်စွာဘုရားရဲ့ဂုံတော်ကျေးဇူးတော်တွေကိုကာမထောက်ခင်အတန်လေးပဲရွတ်သွားတယ်ကာမမှလည်းရွတ်ဖန်နေတယ်ဒီရဲ့ဆွမ်းအားကြောင့်အခုသာသနာပြုခွင့်ရနေတာဘဝမျက်လုံးတစ်ချက်ချုပ်ထားရတယ်မချုပ်လို့ချုပ်မှတော့မသိဘူးအလှမပြေဘူးတရားတော်ရဲ့ဆွမ်းအားဘာရဲ့ဆွမ်းအားတရားတော်ရဲ့ဆွမ်းအားဒါကိုပြောချင်တာပါအလှမပြေဘူးဆိုတာတရားတော်ရဲ့ဆွမ်းအားကိုပေါ်လွှင့်စေခြင်းလို့အဲ့ဒါဆိုတော့မျိုးတော်တို့တရားတော်ကိုအာယုံပြုနေမယ်နှလုံးသွင်းစင်ကြင်နေမယ်ဆိုရင်ကြောက်တဲ့လန့်တဲ့စိတ်တွေသတော်ကောင်းတို့မကြောက်တော့ဘူးမလန့်တော့ဘူးလေတရားကောင်းတော်ကသတော်ကောင်းတို့ဘယ်နှပါးရှိတယ်လဲမေးရင်6ပါးရှိတယ်ဘယ်နှပါးရှိဘုရားကဘယ်တော်ကြီးဖုန်ကြီးထောင်ပြတာကိုတွေ့ရလားဘယ်နှပါးလဲ6ပါးပရမ5ချောင်းထောင်ပြတယ်လေနောက်တစ်ချောင်းထောင်ပြတယ်ဒါဆို6ပါးပေါ့ကြဘုန်းကြီးတို့ခြေကနာများပေးနေလားမသိဘူးလို့လည်းမထင်သေးဘူးပေါ့ဗျာတခါကြီးတွေတော့ဝိုင်းလေးတချို့ကလည်းပဲလက်တွေပါလေးထောင်ပြရတဲ့ဆင်အေးဘုန်းကြီးကတော့ထောင်ပြရတာတော့မကြမကြလက်ထောင်ပြရတယ်သူတော့ပေးနေတာမင်းနဲ့တူတယ်ဆိုသွားတွင်းတော့ကိုကရကိုတိုင်းနဲ့ကိုကံပဲတခါကြီးတွေတော့ဝိုင်းလေးဟိုဘုန်းကြီးတို့မော်ဘီဘက်မှာကငကုံတုံးကနှလုံးသုံးလုံးပေးတာနေတိတ်ပြီးတော့ခင်စားတယ်ဘုန်းညာမလည်းပေးဒီညာမလည်းပေးဟိုညာမလည်းပေးဒီညာမလည်းပေးအကြောင်းမှကျဲတဲ့အခါကျတော့ရက်ွက်နေနေတော့အုတ်တိုင်းရင်းဘေးရနေပြီးတော့ပြီးပြချတယ်။ဒါတန့်ရှင်းနေပါလေလောက်ပါတယ်။ကပ်ပြရတယ်။တနေ့တော့ဒကာကြီးတို့မိုင်းကြီးမီးရှို့မဲ့တဲ့ကအလေးလေးတလေးတွေ့တယ်။အဲ့ဒါလေးဘုံကဖတ်ကြည့်တယ်။ဘာလေးလဲမသိဘူးပေါ့။အတိတ်ဆိတ်ပြတာလေးဖြစ်နေတယ်။အဲ့ဒီအတိတ်ဆိတ်ပြတာကလည်းဒကာကြီးတို့မိုင်းကြီးထူးထူးဆန်းဆန်းဘုံကြီးဒီနေ့ကြည့်အောင်မမေးဘူး။ထူးဆန်းလို့မမေးရဘူး။သိကျင်သလား။မသိခြင်းမူနဲ့တူတယ်မသိတယ်မပြောပြတော့ဘူးသိခြင်းနဲ့ဆိုလည်းမပြောပြတော့ဘူးအဲ့ဒီအသေးစိတ်ကတခါကြီးတူမှိုင်းလေးဘလူးလေးရေးထားတယ်ဘလူးသုံးကောင်အမီးထောင်နောက်ဆုံးဘလူးနှလုံးမယူဘူးဒါနဲ့ပဲချဲပေါက်နေတယ်တခါကြီးတူမှိုင်းလေးစဉ်းစားကြည့်ဟိုလူတွေဟာစင်းရဲလာပြီဆိုရင်လမ်းတူဝနေလို့ဖြတ်ပြီးတော့လိုက်ကြတယ်ကញ្ញာဝရိယသုံးကဏ္ဍနဲ့ဂျိုးစားမှသာလေတော်ကောင်းတို့ရမှာပါပြန်နှံ့လိုက်လို့မရပါဘူးတရားမြတ်ရှိခိုးတော်မြတ်ကြီးကတော့ဗာမိတ်ထားတယ်ဒီခန္ဓာကနေပြီးတော့နောက်ခန္ဓာလို့ခြင်းဒုက္ခပဲกว่าဒီခန္ဓာကနေပြီးတော့နောက်ခန္ဓာမလို့ခြင်းတော့ဒုက္ခပဲတဲ့ရှင်သာရိပုတ္တရာမတိမြတ်ကြီးကိုလည်းမေးတယ်ဘရပိုက်တယောက်ကဒုက္ခနဲ့ဒုက္ခလောကထဲမှာအပြောများတယ်ဒုက္ခဆိုတာဘာလဲဒုက္ခဆိုတာဘာလဲအဲ့ဒါဒီလိုကိုပြောပြပါမယ့်အရဆိုတော့အေးဒုက္ခဆိုတာတခြားမဟုတ်ဘူးကွာတဲ့ဒီခန္ဓာကနေပြီးတော့နောက်ခန္ဓာလို့ချင်းဒုက္ခကွာတဲ့ဒီခန္ဓာကနေပြီးတော့နောက်တော့မှခန္ဓာမလို့ချင်းအဲ့ဒါဒုက္ခတဲ့အခုတော်ကောင်းတော့မြတ်စွာဘုရားရှင်ဘုရောမြတ်ကြီးဟောကြားတဲ့တရားတော်ရဲ့ဘုံတော်ကျေးဇူးတော်ဘယ်နှပါးရှိ6ပါးရှိတယ်ဘယ်နှပါးရှိတယ်လဲအဲ့ဒီ6ပါးဒကာကြီးတွေတို့မိုက်တွေပူဇော်ကြရအောင်ဒုက္ခတော်ဘဂဝါသာတမောတန်တိတိကောအာဟာတိကောအိမတိကောဩဝါဒိကောပိစေတံတိကောဘယ်နှပါးရှိသလဲအပ္ပါပါပါဘုရားတော်ကောင်းအလုံးလုတ်တဲ့အခါတော်ကောင်းတို့ချက်စီရကြောက်စီရမလို့ဘူးတဲ့အခုလိုတော်ကောင်းတို့အဲ့တော်ဘုရားဟောကြားတဲ့တရားတော်ရဲ့ဂုံတော်6ပါးဂုံတော်6ပါးတော်ကောင်းတို့မရတာလည်းမဟုတ်ဘူးအကုန်လုံးရကြတယ်နောက်ကတိတ်ပြီးတော့မထွက်ဘူးဖြစ်နေတယ်တကယ်တကယ်ကျတော့နှုတ်ထွက်ရမှာပေါ့ဟုတ်ရဲ့လားနှုတ်ထွက်မှလည်းပဲညံ့ချက်မှာနှုတ်မထွက်ရင်တကယ်ကြီးတူမကြီးညံ့ချက်မှာမဟုတ်ဘူးအဲ့ဒီတရားမှုတော့6ပါးတည်းကတော်ကောင်းလို့အေဟိလာဘပတ္တရှုပါတန်တိတိကောတမန်ပဠိတဘောကိုယ်တိုင်းရှုရင်ကိုယ်တိုင်းသိကိုယ်တိုင်းမြင်ကိုယ်တိုင်းခံစားတွင်ရပါလိမ့်မယ်အေဟိလာဘပတ္တရှုပါဘယ်သူကခေါ်တာလဲယုတ်တရားနဲ့ဉာဏ်တရား
ယုံနာတရားတွေကသူတော်ကောင်းကိုခေါ်တာတဲ့အခုတရားနာလိုက်တဲ့သူတော်ကောင်းကိုနိုင်ဝဲကျော်သွားပြီပူရာတွေပြမယ်တောင်းနာတင်နာနာရာဂျင်နာကြိုက်တာခေတာတွေပြမယ်ငကုံလုံးကအမူယာနဲ့မတူတော့ဘူးတူသေးလားမတူတော့ဘူးငကုံလုံးကအမူယာနဲ့မတူလို့တကကြီးတွေတုံမကြီးအခုပလင်ဘဝနှမ်းကြည့်လိုက်ရင်ဟိုဘက်လှုပ်လိုက်ဒီဘက်လှုပ်လိုက်ဟိုဘက်ဒူးလိုက်ဒီဘက်ဒူးလိုက်ဒါကတော့အမူအရာနဲ့မတူတော့တချို့ကတော့ဒကာကြီးတို့ကမိုက်ဒီနာနေကြရှိတဲ့ပုဂ္ဂိုလ်များနဲ့တူပါရဲ့ထိုင်တိုင်းပုံမှာဣရိယာမူတော်တော်ကောင်းမပြောင်းဘူးဒါပေမဲ့လည်းနည်းနည်းလေးလှုပ်လိုက်တဲ့နဲ့ဒီဘက်ကပူရဆိုရင်ဒီဘက်ကလေးရင်လိုက်အပူထွက်သွားတာပေါ့ဒီဘက်ကပူရဆိုရင်ဒီဘက်ကလေးရင်လိုက်အပူထွက်သွားတာပေါ့ရှိရပူရဆိုရင်နောက်လေးလှန်လိုက်အဘူထွက်သွားတာပေါ့နောက်ကပူရဆိုရင်ရှေးလေးကုန်းတိုင်းအဘူထွက်သွားတာပေါ့ဒါကနာရာများတဲ့ပုဂ္ဂိုလ်တွေရဲ့အကျင့်ပုံစံဖြစ်မှာပေါ့အဲ့ဒါသူတော်ကောင်းတို့ဒီခန္ဓာကိုယ်ကပြနေတာပဲအေဟီလာဘမတ္တရှုဘန္တနိတိကောတမ္မပတိတဘောငကုံလုံးကအမူအရာတစ်ခုနဲ့တစ်ခုမတူတာကိုပြပါလိမ့်မယ်ကြုတ်ခုကြည့်ပါယုတ်တရားကလည်းခေါ်တယ်နတ်တရားကလည်းခေါ်တယ်ယုတ်နတ်တရားတွေကသူတော်ကောင်းတို့ကံမြင်လုံးနဲ့ကြည့်လို့မမြင်ရဘူးလေဉာဏ်ဉာဏ်လုံးနဲ့ကြီးမာတာလည်းမြင်ရမယ်အလုံးတဲ့ဒါကြောင့်တရားတော်ရဲ့စွာအားကိုသူတော်ကောင်းတို့ဘယ်သောခါမှမမေ့ပါနဲ့မမေ့တာကိုတခြားလားသတိလားသတိလို့ခေါ်တယ်ကဲလိုက်ပြီးတော့ဆိုတရားကိုလည်းစိတ်မှာဆွဲအမြဲတည်းရနေပါတခေါင်းဆိုတရားလည်းဘုံကြီးစုကိုသူတော်ကောင်းလို့ပဲ့သောခါမှမမေ့ပါနဲ့မေ့လို့တော်ပါမလားမမေ့တာကိုတတိလို့ခေါ်တယ်မမေ့တာကိုဘာလို့ခေါ်မမေ့ပဲခါတူဝါရဩသူတော်ကောင်းအလုပ်တွေတို့မျက်ွယ်ပြုတ်လို့မရဘူးမမေ့ပဲနဲ့သူတော်ကောင်းအလုပ်တွေလောက်အောင်ပါလားလို့အာယုံလေးပြုတ်မယ်ဒါကြောင့်သူတော်ကောင်းတို့တရားတော်ရဲ့ဂုဏ်တော်ကြီးစုတော်တို့ကိုလည်းသူတော်ကောင်းတို့ပဲ့သောခါမှမမေ့ပါနဲ့နောက်တစ်ခါမြတ်စွာဘုရားရှင်ဘုရောမြတ်ကြီးကငါဘုရားရှင်ဘုရောမြတ်ကြီးရဲ့ဂုဏ်တော်ကျေးဇူးတော်တရားတော်ရဲ့ဂုဏ်တော်ကျေးဇူးတော်ရုပ်ဖတ်တရေစေဖို့မိမိမယ်ဆိုရင်တဲ့နံပါတ်3ဒါနာတော်ရှင်မြတ်တည်းရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုသူတော်ကောင်းတို့ဘယ်တော့ခါမှမမိပါနဲ့တန်ခါဂုဏ်တော်ဘယ်နှပါရှိ5ပါရှိတယ်ဘယ်နှပါရှိကဲ5ပါသူတော်ကောင်းတို့ရုပ်ဖတ်ကြရအောင်သုံးပဋိပန္နောဘဂဝတောသဘောကတန်ဘောသုခဝေတန်ဘောတကဝါသုခဝေတန်ဘောရာဇိယပိဋကေနောသောသောသာဝေတန်ဘောသမိစေတေတန်ဘောသီတောသောသာဝေတန်ဘောယတိနသတ္တာတိပုရိသာယုဂဏိတထာပုရိသာဝကလာဧသဘောဝတောသဘောကတန်ဘောအာဟုနေယောအာဟုနေယောတက္ခိနေယောအနုတ္တရာပုညကိတ္တံဝကတာတန်ဃာတော်ရှင်မြတ်တည်းရုံတော်ကျေးဇူးတော်ကသတော်ကောင်းတို့ကိုပါရှိတယ်တန်ဃာတော်ရှင်မြတ်တည်းရုံကျေးဇူးကိုပဲ့သောခါမှမမေ့ပါနဲ့အနုတ္တရာပုညကိတ္တံလောကတာတန်ဃာတော်ရှင်မြတ်တည်းဆိုတာဘာနဲ့တူတယ်လိင်ယာမြေကောင်းနဲ့တူတယ်တန်ခါကုန်ကိုအာယုံပြုပြီးတော့သူတော်ကောင်းတို့ကြီးညိုတတ်တဲ့ပုဂ္ဂိုလ်တွေဖြစ်ကြပါစေ။အဲ့ဒါစီတော်တို့တို့အခုပါကတစ်ခါလေးကြတော့အမျိုးမျိုးပုံပုံရှိတဲ့တဲကနေပြီးတော့ပြောကြဆိုကြဝိပန္နာတွေရှိကြတယ်။ကိုယ်ဝိပန်လိုက်တယ်ကိုယ်ပြောလိုက်တယ်အရာကဆိုကြပါစို့သူတော်ကောင်းတို့ဆရာတော်ကြီးတစ်ပါးကိုသူတော်ကောင်းတို့ပြမားလိုက်မယ်ဆိုရင်သီလသမာဓိပညာတရားတွေနဲ့ပြည့်စုံနေမယ်ဆိုရင်သိပြီးတော့အန်ဒရီများတယ်မများဘူးလားများတာလားဒါရေးကြည့်တယ်တန်ဃာတော်ရှင်ရှင်မြတ်တွေကလေယာမြေကောင်းတဲ့တူတယ်ယနေ့ဆွေတော်မြတ်တို့သာသနာတော်ကိုပံ့ပိုးနေတဲ့အလူဒါနာတွေကတော်ကောင်းတို့မျိုးစီနဲ့တူတယ်ဘာနဲ့တူတယ်မျိုးစီမျိုးကောင်းတဲ့လေယာမြေစိုက်ပျိုးတဲ့ပုံပုံဒီမှာမျိုးစီဆိုတာတိတန်ရှန့်ထားရတယ်အဲ့ဒါဆွေတော်မြတ်တို့စဘာပဲဆိုင်ဆိုင်မြပဲပဲဆိုင်ဆိုင်တောင်းတလဲစဘာကြီးများကတော့ကောင်းလို့စိုက်တော့မယ်ဆိုရင်မျိုးစီခြံထားတယ်ဒါမှမဟုတ်ရင်မလောက်ဘူးဆိုရင်ဝဲတယ်ဝဲတဲ့ကရွေးချယ်ပြီးတော့ဝဲရတယ်ဒါမျိုးစီပဲရောင်းတယ်လို့ပြောပြင်ပြောညာတော့လေ
ဟုတ်ပြီဒါမျိုးစီတော့ဟုတ်ပြီလက်နဲ့ခွဲတာလားဆက်နဲ့ခွဲတာလားဆက်နဲ့ခွဲတာဆိုရင်တိတ်မယူခြင်းရဘူးအပေါက်နည်းလို့တဲ့လက်နဲ့ခွဲတာဆိုရင်အနာရော့သွားမယ်အပေါက်များတယ်ဒီလိုဆိုလိုတာဘူးအဲ့ဒါဆိုတော့မျိုးတို့အခုထောက်ပံ့လူတန်းနေတဲ့အလူသည်ဒါဘာနဲ့တူတယ်လဲမေးရင်မျိုးစီနဲ့တူတယ်ဘာနဲ့တူတန်ဃာတော်ရှင်သူမြတ်တွေကသတော်ကောင်းတို့လျာမြေကောင်းနဲ့တူတယ်ဘာနဲ့တူတယ်လဲလျာမြေကောင်းနဲ့တူတယ်အဲ့ဒါသတော်ကောင်းတို့မျိုးစီကောင်းကောင်းလေးလျာမြေကောင်းပေါ်မှာစိုက်လိုက်မယ်ဆိုရင်အပင်ပေါက်လာမယ်အရွက်တွေအပွင့်တွေအပူတွေလက်တွေခက်တွေဝေဝေဆာဆာနဲ့အသုံးပြုဝင်ရမယ်မျိုးစီတော်ကောင်းတယ်လျာမြေမကောင်းဘူးဆိုရင်သတော်ကောင်းတို့ဖြစ်ပါမလားမျိုးစီကမကောင်းဘူးလျာမြေကကောင်းတယ်ဆိုရင်ဖြစ်ပါမလားမဖြစ်နိုင်ဘူးဖြစ်နိုင်ပါမလားကဲလိုက်ပြီးတော့စုမျိုးကောင်းကိုရှာမျိုးကောင်းမှာဆိုင်သုံးဖြာမျိုးကောင်းဉာဏ်ရည်လောင်တစ်ခေါက်ဆုံးပဲမျိုးကောင်းကိုရှာမျိုးကောင်းမှာဆိုင်သုံးဖြာမျိုးကောင်းဉာဏ်ရည်လောင်ဘုံကြီးမပါပဲနဲ့အစိုးခိုင်းရင်တလွဲဖြစ်နေမှာဆိုလို့ဘုံကြီးမှာဆိုပြတာအဲ့ဒါတော့ကောင်းလို့အိုးလောကထဲမှာဆိုင်ပြွေးသမားကြီးစဘာတတိလောက်ကျေးတယ်တဲ့လေယာမီထဲမှာစဘာတတိလောက်ကျေးတယ်လေယာမီကလည်းကောင်းတယ်ရာတိဥတုကလည်းကောင်းတယ်ပိုးတွေလည်းမပြည့်စုံဘူးဆိုရင်တဲ့တတိလောက်ကျဲလိုက်တဲ့ຢာကအတင်း80အတင်း100လောက်ထွက်မယ်ကျဲတာကဘယ်လောက်လဲတတိပြန်ရတာကအတင်း100အတင်း100ပဲပြောရအောင်တက္ကကြီးတွေဥမာကြီးအများကြီးမရဘူးလားရသလားမရပါဘူးဒါလည်းပဲတိတ်ပြီးတော့အရေးကြီးတာပဲဒါကြောင့်တော်ကောင်းတော်တန်ဃာတော်ရှင်စီမြတ်တွေလေယံမြေကောင်းတဲ့တူတယ်တဲ့ယနေ့ဇေတော်မျိုးတို့သာသနာတော်မြတ်ကြီးတည်ရှိနေတာဘုရားရှင်ဘုရောမြတ်ကြီးဟောကြားထားတဲ့အဆုံးမှကိုတော့သာသနာလို့ခေါ်တယ်အဲ့ဒီသာသနာကတော်ကောင်းတော်သီလသမာဓိပညာသာသနာဆိုတာအဆုံးမှသီလသမာဓိပညာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတဲ့တရားတော်တွေမကွယ်ပြောင်းအောင်တဲ့တန်ဃာတော်ရှင်သူမြတ်တွေကထိမ့်သိမ်းဆောင်ရှောက်ခဲ့တာယနေ့ချိန်ဒီတိုင်အောင်တဲ့ထင်းထင်းရှားရှားနေတဲ့သတော်ကောင်းတို့တရားတော်တွေမနာရဘူးလားနားရတယ်လားအခုသတော်ကောင်းတို့ပေတဲ့အက္ခရာစာတဲ့အမှာစာထဲမှာမူပိတ္တကသုံးမှုဆိုတာကအခုမှဟောတော့ကတန်ဃာတော်ရှင်သူမြတ်တွေနှုတ်တဲ့အာကုန်ဆောင်ပြီးတော့သတော်ကောင်းတို့ဆောင်ရှောက်ခဲ့တာထင်းထင်းခဲ့တာဘုရားပြည်ပင်လက်ထက်ကနေသတော်ကောင်းတို့ဆရာတကသာသနာသုံးပြည့်ကြီးမှာချမ်းသာရဆိုတဲ့အတိုင်းပဲဆောင်ရှောက်ခဲ့တာဒီသာသနာတော်ကြီးတန့်ဘဝအတွက်မကွယ်ပြောက်မှုရန်အတွက်ထင်းထင်းဆောင်ရှောက်ခဲ့တာဒီနေ့ဒီတိုင်အောင်မတင်ရအောင်လားထင်ကြသလားထင်ကြပါဘူးခင်ဗျာတန်ဃာတော်ရှင်မြတ်တွေကိုလည်းမပန်းစင်မနှောစီပဲနဲ့ချမ်းသာဒုက္ခရဖို့ရန်အတွက်ယနေ့သတော်ကောင်းဘုရားထောက်ပံ့ကြတယ်တန်ဃာတော်ရှင်မြတ်တွေကလည်းမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတဲ့တရားတော်တွေကိုသတော်ကောင်းတို့ကွယ်ပြောက်မသွားရလေအောင်ထိန်းသိမ်းဆောင်ရှောက်ကြတယ်။ကိုယ်လက်ထက်မှာကွယ်ပြောက်သွားတယ်ဆိုရင်ကောင်းပါမလား။ကောင်းပါဗျာ။မကောင်းနိုင်ဘူး။တရားကြီးတွေဥမာကြီးတွေဒါသိပြီးတော့အရေးကြီးတယ်။အဲ့ဒါတန်ဃာတော်ရှင်မြတ်တွေရဲ့ဂုဏ်တော်ကျေးဇူးတော်ဘယ်တော့မှမမေ့ပါနဲ့။မမေ့ရင်ကုသိုလ်တရားတွေရော့မှလားတိုးမှလား။တို့ပါလိမ့်မယ်တဲ့ကဲလိုက်ပြီးတော့ဆိုတန်ဃာကိုလည်းစိတ်မှာဆွဲအမြဲတရိယနေပါအမြဲတရိယနေပါတစ်ခါဆိုတန်ဃာတော်ရှင်သူမြတ်တွေရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုသတော်ကောင်းတို့မမေ့ပါနဲ့မမေ့ဘဲနဲ့ရုပ်ပတ်တည်းစေနေမယ်ဆိုရင်သတော်ကသတော်ကသတော်ကောင်းတို့ကြောက်စိတ်လန့်စိတ်တွေပပျောက်တော့ပပျောက်တော့ပါလိမ့်မယ်ကျက်ဒီမွန်ရင်ထာရနေပပျောက်တော့ပါလိမ့်မယ်ဒါကြောင့်မြတ်စွာဘုရားရဲ့ဂုဏ်တော်လည်းမမေ့နဲ့တရားတော်ရဲ့ဂုဏ်တော်လည်းမမေ့နဲ့တန်ဃာတော်ရှင်မြတ်တွေရဲ့ဂုဏ်တော်ကျေးဇူးတော်လည်းပဲသူတော်ကောင်းတို့မမေ့ကြပါနဲ့မိလို့တော်ပါမလားမိလို့မတော်ပါတဲ့တန်ဃာတော်ရှင်မြတ်တွေရဲ့ဂုဏ်တော်ကျေးဇူးတော်ကိုသူတော်ကောင်းတို့အာယုံပြုပြီးတော့ပူဇော်တတ်ဖို့လိုတယ်ဘယ်ယံမှာသိတာတလဲအခုစေတော်မျိုးတို့ကထုံကားတဲ့ရက်ဒေတာမှာနေခွင့်ရတော့နေနေရတော့တော်ကောင်းတို့တခါတလေရတော့တန်ဖို့မဲ့တတ်တယ်သိပြီးတော့ရှားပါတဲ့နေရာကြတော့သိပြီးတော့သိတာလေတခါကြီးတွေတို့မှားပြီဒါကြောင့်တန်ဖို့တန်ဖို့ဆိုတာလည်းပဲ
တန်ဖိုးသိမှလည်းပဲတန်ဖိုးရှိတာတန်ဖိုးမသိရင်လည်းတန်ဖိုးမရှိနိုင်ဘူးလေအဲ့ဒါစီတော်မျိုးတို့အဖိုးနဲ့ကထိုက်တန်တဲ့ဗရမယာကြီးတစ်လုံးနဲ့တထေးကြီးကနေပြီးတော့သူ့ရဲ့အခိုင်းစီကိုအိုးဈေးထဲမှာရောင်းခိုင်းနေအဲ့ဒီဈေးကဗာစီနဲ့အတိရွတ်တီရောင်းတဲ့ဈေးထဲမှာတွာရောင်းခိုင်းနေသဘောတရားကတော်တော်ကောင်းလို့ဆယ်ခုသတ်မှတ်ထားတယ်ဒါပေမဲ့ဆယ်ခုမဟုတ်ပဲနဲ့တော်ကောင်းတို့အခု20ပို့ပြီးတော့တောင်း30ဆိုရင်20တောင်းခိုင်းတာပေါ့ဗျာခြုံပြောလိုက်တော့ဘယ်သူမှတော်ကောင်းတို့ဝယ်မဲ့ပုဂ္ဂိုလ်မရှိဘူးအဲ့တော်ကောင်းတို့ပြန်လာတော့တထေးကြီးကနေပြီးတော့ကဲဒီပစ္စည်းကိုစိတ်နေဗရမယာကြီးအကြောင်းကြီးဝယ်တဲ့နေရာအဲ့ပုဂ္ဂိုလ်ကသွားရောက်သွားရောက်ပြီသွားပြတယ်ကြည့်တဲ့ပစ္စည်းနဲ့ကြည့်လိုက်တဲ့အခါကျတော့သိပြီတော့တန်ဖိုးရှိတာသူသိသွားပြီ။မောင်ရဲ့တို့လည်းပဲကုံရောင်းကုံဝယ်ဓမ္မပဲ။တို့စီမှာလည်းရွှေတွေငွေတွေကြောက်သမဏမများတွေတို့မှာလည်းပိုင်ဆိုင်ကြတာပဲ။ဒါပေမဲ့လို့မင်းပြတဲ့ပစ္စည်းကသိပြီတော့တန်ဖိုးရှိနေတယ်ကွာ။တို့အကုန်ပေးလို့တော့မင်းပစ္စည်းမဝယ်နိုင်ဘူးတဲ့။နောက်ရောက်တဲ့ပုဂ္ဂိုလ်သိအံ့ဩသွားတယ်။တထေးကြီးငါ့ကိုဘာလို့ရောင်းခိုင်းတာလဲ။ပစ္စည်းအသာလေးထုတ်ပြီးတော့တရေကြီးစီပြန်သွားပြီးတော့ဒါလေးပြေးတယ်တရေကြီးကတိတ်တဘောကြတယ်လူကြီးရဲ့စိတ်ကိုစမ်းသပ်တာရံဝတ္တုကဘာပစ္စည်းဟာတန်ဖိုးရှိတယ်ဆိုပေမဲ့လို့တန်ဖိုးမသိတဲ့ပုဂ္ဂိုလ်များရဲ့လက်ထက်ရောက်သွားရင်တန်ဖိုးမဲ့သွားတတ်တယ်တန်ဖိုးရှိတယ်တန်ဖိုးသိတဲ့ပုဂ္ဂိုလ်များရဲ့လက်ထက်ကိုရောက်သွားတဲ့အခါကျတော့ပို့ပြီးတော့တန်ဖိုးရှိတယ်တော်ကောင်းတို့မှာပိုင်ဆိုင်ထားတဲ့တော်ကောင်းတို့ယတနာတွေတန်ဖိုးမရှိတာလားရှိတာလားတန်ဖိုးရှိတယ်ဒီနေ့ပြီးတော့ဘယ်လိုလိုပိုင်ဆိုင်ကြတဲ့ရွှေတွေငွေတွေကြောက်တော်ဗရမယာတွေတန်ဖိုးရှိတယ်ဒါမလို့တန်ဖိုးရှက်လို့ရတယ်ရွှေတပိဿာရှိတဲ့ပုဂ္ဂိုလ်တန်ဖိုးရှက်လို့နေရာလာရတာတန်ဖိုးဖြတ်လို့ရတယ်အခုဘုရားယရဏတရားယရဏသံဃာယရဏသတော်ကောင်းတို့တန်ဖိုးဖြတ်လို့မရပါတန်ဖိုးမကြီးလို့လားကြီးလို့လားတန်ဖိုးတိတ်ကြီးလို့တန်ဖိုးဖြတ်လို့မရဘူးတဲ့အဲ့ဒါကြိုးတော်တို့တို့နိုင်ငံသားတွေရောက်တဲ့အခါကျတော့ပို့ပြီးတော့ထင်ရှားတယ်။ကိုစီမာတော်ကတော့တခါကြီးတို့ဘိုင်းကြီးဘောဘောလောလောတွေ့နေရတော့သတိမထားမိဘူး။ခိုးကြတော့ဖယားဘူးဘူးလည်းတိတ်ခက်ခဲသွားတယ်။တန်ဃာတော်ရှင်မြတ်တွေတွေ့ဖို့ဆိုတာလည်းပဲတိတ်ပြီးတော့ခက်ခဲသွားတယ်။တရားတွေနားဖို့ဆိုတာလည်းပဲတိတ်ပြီးတော့ခက်ခဲသွားတယ်။တိတ်ပြီးတော့တို့တော်ကောင်းကနိုင်ငံသားမှနေတဲ့ပုဂ္ဂိုလ်တွေတိတ်ပြီးတော့ထင်ရှားတာပဲ။အခုစီတော်တို့တို့အခုဒီမှာကတော့ပေါ်လိုက်တာတန်ဃာတော်ရှင်မြတ်တွေဘုရားရှင်ကရုဏာကြီးဟောကြားတဲ့တရားတော်တွေကိုနှုတ်ကုံဆောင်ပြီးတော့အာဟုဆောင်ပြီးတော့တော်ကောင်းတို့ဆောင်ထားတဲ့မထေရကြီးတွေကြီးညိုစရာကြီးတွေမထေရတွေတော်ကောင်းတို့အခု15ပါးတော်ဖြစ်သွားပြီတိပိဒကဆရာတော်ကြီးတွေဆရာတော်ကောင်းတို့ဆရာတော်တန်ဃာတော်ရှင်မြတ်တွေရဲ့ဂုဏ်ကိုအာရုံပြုပြီးတော့ကြီးညိုလိုက်စမ်းပါတဲ့အခုတော်ကောင်းတို့ရသော်ဘုရားရဲ့သာသနာတော်ကိုစောင့်ရှောက်တဲ့နေရာမှာမြန်မာနိုင်ငံမှုရာမရှိသေးဘူး။ပညာရာမှာလည်းပဲမြန်မာနိုင်ငံတော်ကောင်းတို့မှုရာမရှိသေးဘူး။ရှိသလား။မရှိသေးဘူး။အသိပြီးတော့တော်ကောင်းတို့တန်ဖိုးထားစေခြင်းလို့အရေးကြီးလို့တန်ဃာတော်ရှင်မြတ်တွေရဲ့ကုန်းတော်ကိုအာယုံပြုပြီးတော့ကြည်ညိုကြပါမမေ့ကြပါနဲ့။နောက်တကမိပရဲ့ဂုံကျေးဇူးဘာရဲ့ဂုံကျေးဇူးမိပရဲ့ဂုံကျေးဇူးတဲ့လောကထဲမှာသူတော်ကောင်းတို့ကျေးဇူးရှိတဲ့ကျေးဇူးရှိတဲ့လူလူတိုင်းလူတိုင်းပြောကြပါသည်ကျေးဇူးဆက်ဖို့ကြတော့လူတိုင်းမိနေကြပါသည်ကျေးဇူးရှိတဲ့လူပြောတယ်ဒါပေမဲ့လို့ကျေးဇူးဆက်ဖို့ကြတော့မမေ့ဘူးလားမေ့သလားမေ့နေတဲ့ပုဂ္ဂိုလ်ကြီးများတယ်တဲ့ကျေးဇူးတည်တဲ့ကျေးဇူးဆက်မှအတူတော်ကောင်းကျေးဇူးရှိတယ်ဆိုရင်ကျေးဇူးဆက်ပါဘယ်တော့ခါမှမမိပါနဲ့ဒါဆိုတော်ကောင်းတို့မိပါလေစားနိုင်လုံးမှကျွေးမယ်ဝတ်နိုင်လုံးမှဆင်ထားမယ်တိမမငုံနဲ့တဲ့အဲ့တော့တော်ကောင်းတို့အဖေနဲ့မိရှိတဲ့ပုဂ္ဂိုလ်များကရသော်ဘုရားကကျေးဇူးဆက်ပုံလေးတရားတရားမရှိတဲ့မိပါတွေကိုတရားတရားရှိအောင်သီလမရှိသေးတဲ့မိပါတွေကိုသီလတရားတွေရှိအောင်တရားမနာခြင်းတဲ့မိဘတွေကိုတရားနာခြင်းအောင်တရားအလုပ်တွေမလုပ်ခြင်းတဲ့မိဘတွေကိုတရားတွေလုပ်ခြင်းအောင်လှူဆောင်ပေးပါဒါအကောင်းဆုံးသောကျေးဇူးဆက်တဲ့နည်းမရှိတော့ဘူးဆိုတဲ့ပုဂ္ဂိုလ်များကတော့တဲ့ယနေ့တော်ကောင်းတို့ပ
ပြုလုပ်ထားတဲ့ကောင်းမှုကုသိုလ်တွေကိုအမြန်တမ်းတည်ပြုဝေကြမယ်။ဒါမိဘတွေကိုအကောင်းဆုံးသောကျေးဇူးဆက်တဲ့မိဘပဲ။ငါတို့မရှိတဲ့နောက်ပိုင်းမှာတော့ငါတို့သားတွေသမီးတွေကငါတို့ကိုငါတို့ကူးကွယ်ခဲ့တဲ့ဖခင်သာသနာတော်ကိုလည်းပဲဆောင်ရွက်ရလိမ့်မယ်။ငါတို့ကိုလည်းအမြန်တမ်းတည်ပြုဝေကြလိမ့်မယ်။ဒါကြောင့်တို့ကောင်းလို့မိဘတွေကတိတ်ပြီးတော့ကျေးဇူးကြီးမားတယ်သားသမီးများထံကနေပြီးတော့ရလို့တဲ့စိတ်ဘယ်တော့ကမှမရှိဘူးတဲ့မိပါတွေဟာပေးလို့တဲ့စိတ်ဆန္ဒပဲရှိတယ်တဲ့ဒါကြောင့်မိပါများဟာပရိဒါသမအစင်တဲ့အဲ့ဒါဆိုတော့တော်ကောင်းတော်ဖြစ်ရမှလေးကျောင်းဆရာမတယောက်တိမ်တော်ရဲ့သားကြလို့မြို့မှာကျောင်းဆရာမကြီးဖြစ်နေပြီအခုလိုစနေတနေ့ဦးနေဆိုရင်အိမ်ပြန်လာတယ်အဖေမေရှိတဲ့အယက်ဒေတာတောအယက်ဒေတာပြန်လာတယ်အဖေနဲ့မိရသမီးပြည့်တဲ့ကိုကိုပြန်လာမယ်လို့များပြောရင်ဟိုကအဖေဦးအမေဦးကြီးတွေကသူတို့မျက်စိထဲမှာလေသူတို့သမီးလေးဟာခလေးလေးပဲလို့ထင်နေတာအဲ့ဒါဆိုတော့မြို့တို့ကျောင်းဆရာမဆိုတော့လက်ဆွဲချင်းလေးနဲ့မေခါတဲ့အိမ်ပြန်လာတာအမေပြည့်တဲ့ကိုကိုသမီးပြန်လာမယ်ဆိုတဲ့ကိုကမိဖို့ကြောင့်လည်းမထွက်နိုင်ဘူးဩသမီးကဒါလေးကြိုက်တတ်တယ်ဒီစားစားလေး तू မစားရကြာပြီတော့ तू ကကျောင်းဆရာမဆိုတော့ချက်လိုက်တာမိဖို့ကြောင့်နေရတကကြည့်တဲ့တော်မကြီးတွေတခါနဲ့မထွက်နိုင်ဘူးသမီးစားဖို့ရတယ်အဖေပြည့်တဲ့ပုဂ္ဂိုလ်ကအကျန်းလေးကြီးတကကြည့်တဲ့တော်မကြီးတွေအစတည်းမှာဖဲပြီးတော့သမီးလာမယ်လမ်းပြောနေတာအိမ်ရောက်လာပြီဆိုရင်အဖေနဲ့မိသမီးပိုက်စားတာပေါ့မိဖို့ကြောင့်နဲ့ဝင်ပြီးတော့စားတော့တာပဲပြီးအိမ်လဲသွားပြန်လာအိုးအိမ်မှာရှိတဲ့သူမွေးထားတဲ့သားလေးတွေသမီးလေးတွေကြွေးကျင်လို့သောသောရောမှာသူတော်ကောင်းတို့ချင်းထဲမှာဂျိုင်လေးပါတယ်ဂျိုင်လေးတို့ပြီးတော့ဟင်းလေးတွေထဲဓမင်းလေးတွေထဲဣဇိပောင်းသိန်းတွေသွားပြီးတော့နှုတ်ဆက်အမေပြည့်တဲ့ပုဂ္ဂိုလ်မိဖို့ကြောင့်နဲ့ဝင်လာဟင်းလေးဓမင်းလေးထဲထားတာတွေ့တယ်ဩငါသမီးသူမွေးထားတဲ့သားလေးတွေသမီးလေးတွေကြွေးရင်လို့နဲ့ဒူပါရဲ့အဲ့ဒါဓမင်းလေးတွေတိတ်ထဲတွေ့တယ်ဟင်းလေးလည်းအပြေးထဲတွေ့တယ်တကကြီးပြောမှာပြန်ပြီးတော့အုပ်ထားသမီးပြည့်တဲ့ပုဂ္ဂိုလ်ကပြန်တော့မယ်ဆိုချင်းဆွဲပြန်သွားဟိုးအိမ်ရောက်တဲ့အခါကျတော့သူမွေးရတဲ့သားတွေသမီးတွေကအမေပြန်လာပြီအဖို့တွေဘွားတွေအမေကြီးတို့မိတို့ဆန်ဘာပါလဲပါတာပေါ့သားတို့သမီးတို့စားဖို့အမေယူလာတာအမေထည့်လာတာကောင်းမှကောင်းမဲအဲ့ကြတော့ဂျိုင်းလေးဖွင့်ပြရတယ်သူထည့်တာတော့ကထမင်းဟင်းတူသေးလားဟင်းတွေကလည်းပဲအပြည့်ထမင်းတွေကလည်းပဲအပြည့်အဲ့ဒီခါကျတော့သူဂျိုင်းကြီးပြီးတော့မျက်ရည်တွေဘူဘူပေါ့ပေါ့ကျလာတယ်ကြည်စမ်းငယ်စဉ်တောင်ရေကလေးဘွားကနေပြီးတော့ပညာတတ်ပုဂ္ဂိုလ်ကြီးဖြစ်ဖို့ရန်တဲ့အဲ့ဒီအဖေနဲ့အမေကတို့ပညာမတတ်ရှင်နေပါစေတို့လိုဆင်းရဲမှဆိုးလို့မွေးထားတဲ့သားလေးသမီးလေးပညာတတ်ပုဂ္ဂိုလ်ကြီးတွေဖြစ်ဖို့ရန်တဲ့တော်ကောင်းတို့စောင့်ရှောက်ခဲ့တာထိတ်သိမ့်ခဲ့တာအခုကျောင်းဆရာမဘွဲ့ရပညာတတ်ပုဂ္ဂိုလ်ကြီးဖြစ်ပါလျက်သားနဲ့ဒါကအဖေစားဖို့ဒါကအမေစားဖို့ဆိုပြီးတော့တော်ကောင်းတို့တစ်ချိန်တစ်ခါမှမပါဘူးပါဒါကအဖေကြီးဝတ်ဖို့ဒါကအမေဝတ်ဖို့ဆိုပြီးတော့တစ်ချိန်တစ်ခါမှဝယ်သွားဖို့လည်းမပါပါကားလုံးမိုက်တဲ့သားသမီးလောကထဲမှာရှိပါမလားဒါကဖြစ်ရမှန်းဒါကကြီးတွေတော်မကြီးအဲ့ကြမှာမျက်ရည်တွေဘိုးဘိုးပေါက်ပေါက်ကြားလိုက်တာတဲ့ဒါကြောင့်တော်ကောင်းတို့မိဘတွေစားနိုင်လို့မှကြွေးပါဝတ်နိုင်လို့မှဆင်မသေးမှငိုပါနဲ့အရေးကြီးတယ်တော်ကောင်းတို့သေးကနေမှကိုငိုလိုက်လို့ကိုအတန်းနေကြဒါကသားပဲဒါကသမီးပဲဆိုပြီးတော့မိဘတွေများဆွဲပြီးတော့များတေးသွားမယ်ဆိုရင်ကမ္မဘဝပစ္စည်းရဲ့ဇာတိအပေလေးပါဇာတိတဲ့အပေရောက်ဖို့ပဲရှိတော့လေဒါကြောင့်တော်ကောင်းတို့မိဘတွေများတင်ငန်းနေချင်းမငုံကြနဲ့ဒါလည်းပဲအရေးကြီးတယ်ဘုသူရာရှိဖို့အရေးမကြီးဘူးလားကြည့်သလားအရေးကြီးတယ်ဒါကြောင့်တော်ကောင်းတို့မိဘများရဲ့ဘုံကြီးစုကိုပဲတော့ခါမှမမေ့ပါနဲ့ဂျေဇူးရှိတယ်လို့သိရင်ဂျေဇူးဆက်ဖို့မမေ့ပါနဲ့မိဘကိုလည်းစိတ်မှဆွဲအမြဲတရားနေပါနောက်တော့ကဆရာသမားများရဲ့ဂုဏ်ကျေးဇူးဘာရဲ့ဂုဏ်ကျေးဇူးဆရာသမားများရဲ့ဂုဏ်ကျေးဇူးကိုလည်းပဲသူတော်ကောင်းတို့ဘယ်တော့မှမမေ့ပါနဲ့ဆရာသမားများကလည်းပဲတိတ်ပြီးတော့ကျေးဇူးကြီးမှာပါတယ်တဲ့ဒီသာဘောင်ဘောင်ကဆရာကြီးတပည့်ဖြစ်တဲ့ပုဂ္ဂိုလ်တွေနဲ့ဟိုကန်းဆက်သွားပြီးတော့ရေမိုးချူးမယ်ဆိုပြီးတော့သွားတာဟိုနောက်ဆုံးတပည့်ကတော်ကောင်းတော့အမေဦးကြီးလှမ်းထားတယ်သဘောစကားတွေကနေပြီးတော့နှမ်းတို့ပြပဲတို့လက်လေးတစ်စုပ်ဆုပ်တယ်အမေဦးကြီးမြင်တယ်ဩသားလေးစားချင်လို့နဲ့တူပါရင်စားပါစေပေါ့ဒေါက်တာကြီးလာတယ်နှစ်စုပ်ယူတယ်
နောက်တနေ့လာတဲ့အကုံလုံးကျုံထဲတယ်အဲ့ဒီခါကျတော့အမေဦးကြီးတိမခံနိုင်တော့ဘူးဒီသာဘောင်မောက်ကဆရာကြီးနဲ့တပည့်ဖြစ်တဲ့ပုဂ္ဂိုလ်များကျွန်မကဝိုင်းပြီးတော့နှိမ့်ဆက်နေကြပါတယ်ဒီသာဘောင်မောက်ကဆရာကြီးသွားနေတဲ့ခြေလမ်းရက်တန့်သွားတယ်ဩအမေကြီးဘာပြောတာလဲမသိဘူးအမေစောစောတုန်းကအမေဘာပြောလိုက်တာလဲဆရာကြီးနဲ့တပည့်ဖြစ်တဲ့ပုဂ္ဂိုလ်တွေနှိမ့်ဆက်နေပါတယ်ဘယ်လိုဖြစ်လို့လဲအမေအဲ့ဒီတပည့်ဖြစ်တဲ့ပုဂ္ဂိုလ်နေတိုင်းနေတိုင်းသူ့အားတွေယူတဲ့အကြောင်းပြောတော့အမေရဲ့တာတောင်းမှာပါတယ်အမေချင်းနဲ့အောင်ကျွန်တော်ဘာလုပ်ပေးရမလဲအယောက်ပေးရမလားမေဒါတွေမလိုပါဘူးကွယ်ကိုတပည့်ကိုဆုံးမဖို့လိုတာဟာအနန္တမရှိတဲ့ဒုံလေးနဲ့လက်လေးဖြန်းဆန်းဆိုပြီးတော့ဆရာသမားက၃ချက်တော့ငကကြီးတွေတော်မှရိုက်လိုက်တာအရိုက်ခံရတဲ့ပုဂ္ဂိုလ်ကရှင်ဘုံရဲ့သားတနေ့ရှင်ဘုံဖြစ်မဲ့ပုဂ္ဂိုလ်ကြည်စမ်းဒီတော့ဘောကဆရာကြီးငါ့ကိုရိုက်တယ်ငါရှင်ပင်ဖြစ်တဲ့နေ့ဒီဆရာကငါပြန်တတ်မယ်အညို့တိထားလိုက်တာဆရာသမားကသိတယ်ဩငါတပည့်သူ့ကိုကောင်းအောင်ငါဆုံးမတာငါ့ကိုသင်အညို့ထားသွားပြီသိတယ်အဲ့တော့တော်ကောင်းလို့လူရင်းတို့ချင်းတော့ရှင်ပင်ဖြစ်လာပြီရှင်ပင်ဖြစ်တဲ့နေ့မှာပဲခေါ်ခိုင်းတယ်ဒီတော့ဘောကဆရာကြီးသွားပေါ့ဆရာကြီးကမလိုက်ဘူးသိတယ်ငါကြည့်တယ်တော်ပါကြီးနေရတဲ့ပုဂ္ဂိုလ်ဆိုတော့တတော်ကောင်းလို့စဉ်းစားမှုတွေးခေါ်မှုကနည်းနည်းလေးမရင့်ကျက်သေးဘူးရှင်ဝင်ဖြစ်ကလာပဲရှိသေးတယ်။ဒါကတော့တတော်ကောင်းလို့နည်းနည်းလေးပြောချင်တာကအသက်20ရင်ခုန်တာနဲ့အသက်40ရင်ခုန်တာတူသလားတူပါဘူး။အသက်40ရင်ခုန်တာနဲ့အသက်60ရင်ခုန်တာတူသလားတူပါဘူး။အသက်60ရင်ခုန်တာနဲ့အသက်80ရင်ခုန်တာတူသလားတူပါဘူး။မတူပုံလေးရှင်းပြတာဒကာကြီးတွေတော်မှအကြီးကြီးအရာပါမတဲ့ချိန်ကိုရဒုတိယတစ်ချိန်ကိုရမလိုက်ဘူးတတိယတစ်ချိန်ကိုရနောက်တော့ဆုံးချိန်ကျမှလိုက်သွားတယ်ရှင်မင်းရလည်းအသက်တွေကြီးနေပြီဒီတာဘောမကဆရာကြီးကလည်းအသက်တွေကြီးနေပြီဒါမှမဟုတ်တတော်ကောင်းကအာဃာတမပြေဘူးအဲ့ဒါတကားနဲ့သူငငယ်တော့ကသူ့ကိုရိုက်ခဲ့တဲ့ဒီတာဘောမကဆရာကြီးတတ်တတ်စီပြေးလိုက်တယ်ပြောလိုက်တဲ့အခါကျတော့ဒီတာဘောမကဆရာကြီးကတတ်လို့ကတတ်ပါတခုတော့တော့ပြောပြရစီဒီတော့ကဆရာကြီးကဘာပြောတယ်သူငငယ်တုန်းကသာသူတော်ဘာပစ္စည်းခိုးခဲ့တုန်းကမရိုက်ခဲ့ဘူးယူခဲ့တုန်းကမရိုက်ခဲ့ဘူးဆိုရင်အခုလိုရှင်မယင်ဖြစ်เสียအကြောင်းမရှိပါဘူးတဲ့သူ့ကြောင့်ပါနေရှင်မယင်ဖြစ်တာပါအဲ့ဒီကကျတော့ဒကာကြီးတို့ကမိုင်းဩဟုတ်သားပဲဆရာရဲ့ကျေးဇူးကြောင့်ဟာဒီအကျိုးကျေးဇူးတွေခံစားမှွယ်ရှိတာပါလားဟိုတော့ကတော့ဒကာကြီးတွေတို့မကြီးတွေငယ်တုန်းကသွားလိုက်ရင်ချက်ချင်းအသက်ခံရမှာအခုအသက်ကြီးလာတဲ့အခါကျတော့စဉ်းစားချင်းချင်းမှုတွေမရှိဘူးလားရှိသလားအသက်20လောက်လူငယ်လူရွယ်တွေတတော်ကောင်းလို့ရံပြက်မဲ့ဆိုရင်ဒုံတိုင်းဖြစ်လိုက်ခြင်းနဲ့အသက်40ကျတော့နည်းနည်းချိန်သွားပြီဩမကောင်းဘူးစီမျိုးသားချင်းချင်းဘုံတော့မှရှိတယ်60ဖြစ်မဲ့နေရာလုံးဝမသွားတော့ဘူးငါရွယ်ဖြစ်ရမယ်ရွယ်မဟုတ်တော့ဘူးချင်းချင်းသွားတယ်အဲဆရာသမားရဲ့ဂုဏ်ကြီးစုဆရာကလည်းစိတ်မှာဆွဲအမြဲတရိယနေပါအမြဲတမ်းတရိမရမလာရရမလားတရားဟောတာတဏှာရတော့ရှိသွားပြီတို့ကြဗာမီတွန်းဖုံးကြီးလည်းဖြစ်နေမှာလည်းဆိုပါသေးတယ်တရားနဲ့ကျေကျေဆက်ချင်တော့ပါဆက်နိုင်မှပြီးမယ်ဘယ်နိုင်မှလဲနားနိုင်နေမို့လားမေအားတော့မရောသေးဘူးနားနိုင်မှလည်းပြရတယ်အဲ့ဒါတကကြီးတတော်ဝိုင်းကြီးဟိုဥပမာလိုလည်းဖြစ်နေမှာဆိုပါသေးတယ်ကျွမ်းတယ်ကျွမ်းမှာဆေးသွားကြည့်တာဆရာကြီးကဆရာကြီးရဲ့ယောဂါရီဖြစ်နေလို့ဆေးလေးတိုက်ပါအောင်။အိုးကျုပ်ဆေးသုံးခွက်တောင်းရင်ခင်ဗျားတို့ပျောက်ပြီ။ဆရာကြီးကပြောတယ်။နောက်ကဆရာကြီးနောက်ကဆေးအိတ်ကင်တဲ့ပုဂ္ဂိုလ်ကဆရာကြီးပြောတဲ့စကားကဘာပြောတယ်။ဟုတ်လဲဟုတ်ပဲနဲ့။သုံးခွက်တောင်းရင်ပျောက်ပြီ။ဟုတ်လဲဟုတ်ပဲနဲ့။ဒီမဟုတ်ဘူးလို့ပြောနေ။ဟာဆေးတကယ်ပျောက်တယ်လေ။ဒီလိုပြောတာပေါ့။အခုလည်းတကကြီးတဲ့တော်မကြီးကငါတို့ဆက်နိုင်ပြီးအောင်ဟောမယ်နာမလားဆိုနာမမပြဟုတ်လဲဟုတ်ပဲနဲ့ဒီလိုပြောအောင်ပါဦးဗျအဲ့ဒါတော်ကောင်းတော့အခုဘုရားတရားတန်ခါယတနာသုံးပါးနဲ့တကွာမိပါဆရာသမားဘယ်နှမျိုးလဲ5မျိုးအနန္တောအနန္တ5ပါးတဲ့ပူဇော်ရမှာကအာမိတပူဇာဓမ္မပူဇာဘယ်နှမျိုးလဲ2မျိုးတဲ့အဲ့ဒါတော်ကောင်းတော့အခုဘုဒ္ဓမေတ္တရဏအေနံတိဘုဒ္ဓံတရဏံကိစ္ဆာမိဘယမတဘာကုက္ကယာမရှိတယမတဘာကုက္ကယာမရှိသံဃာမတဘာကုက္ကယာမရှိကုက္ကယာမှာကမများဘူး၅မျိုးပဲရှိတယ်
တခါကြီးတော်မကြီးအဲ့ဒီ၅မျိုးထဲကျော်လွန်နေမယ်ဆိုရင်ကိုယ်ပွယ်မှုတွေမှားနိုင်တယ်ကိုယ်ပွယ်မှုတွေမှားရင်တရဏဂုံပြတ်မယ်သီလတရဏဂုံပြတ်တာရင်ကိုယ်ပွယ်မှုမှားလို့တရဏဂုံပြတ်တာရင်ဘယ်နှမျိုးရှိသလဲ၅မျိုးရှိတယ်ပူဇော်ရမှာကိုယ်ပွယ်ရမှာကဘယ်နှမျိုးပဲရှိ၅မျိုးပဲရှိတယ်ဒါကပူဇော်ကံထိုက်တဲ့ပုဂ္ဂိုလ်ပူဇော်ရမှာကအာမိတပူဇာနဲ့ဓမ္မပူဇာနှစ်မျိုးပဲရှိတယ်အဲ့ဒါတော်ကောင်းလို့အိမ်မှာကိုယ့်ကိုယ်ကိုပြန်ပြီးတော့စည်စည်အောင်ပေါ့ဗျာဩတို့ကုပ္ပမှုတွေမှန်နေသလားတို့ကုပ္ပမှုတွေမှန်နေသလားဘုရားဘာသာဆိုရင်ပြည်ရဲ့တတ္တိစွာအားရှိရမယ်ဒကာကြီးတွေတို့မိုင်းဒီတရားနာပြီးသွားပြီနာပြီးရင်ပြင်ရပါစေဒါပေမဲ့လို့တချို့ကြတော့ဒကာကြီးတွေတို့မိုင်းရိုးရရိုးရဆိုပြီးတော့ဉာဏ်မျက်လုံးတွေပွေပြောင်းနေတတ်ကြတယ်ရိုးရမျက်လုံးဉာဏ်ရှင်တော့ ਨੇ မှားနေတယ်ဆိုရင်အဲ့ဒီအမှားလမ်းကြီးကိုမလိုက်နဲ့ပြင်တဲ့နာပြင်ရမယ်အဲ့ဒါတကကြီးတဲ့ဓမ္မကြီးတွေဘုံဘုံတို့အာယုံဆုံးသားကြွာတာအာယုံဆုံးသားကြွာတော့မေတ္တာရှင်ဆရာတော် ਨੇ အာယုံဆုံးသားကြွာတယ်ဆုံးဒီပါးကြီးစားပြီးသွားပြီတရားတွေပါရောပြီးသွားပြီဆရာတော်မိန်နေတရားကြီးတော်မကြီးဒီကျွတ်ကိစ္စပြီးသွားပြီဆွန်လည်းစားပြီးသွားပြီတရားလည်းဟောပြီးသွားပြီပြန်မယ်ဓမ္မဘုရားမပြန်ခင်တခုပြောစီရရှိတယ်အမိတ်ရှိပါဘုရားတရားကြီးဒီဇဂမကြီးဒီစီရအလူခံစီရရှိတယ်ဘာများလဲဘုရားတခြားမဟုတ်ပါဘူးဗျာဘုရားရှင်ဘေးမှာဘေးရတဲ့ဘေးမှာရှိတဲ့ဟာဒီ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 ကျွတ်တို့လိုက်ဆန်းပါဆရာတော်တို့အလူခံမယ်ဆိုရင်တော့တူပါတယ်ဗျာမတူတူပဲတူခံမှဆိုတူပါတယ်ဗျာတူတူလေးအဲ့ဒီခါကျတော့ဘုံကြီးနဲ့ကဲဒါဆိုရင်တော့ဟုတ်ပြီအကုံတို့အလူကန်နေဆိုခင်ရပဲထားခဲ့တယ်အကုံတို့အုံသီးရောကလကာရောဘာရောမပြောဘောရောကားနောက်ခံနေအကုံတို့ထက်လာတယ်အုံသီးတွေပါလောက်ပြလိုက်တယ်တာကူဂျိုလိုက်တယ်တခါကြီးတို့မှအိအဲ့ဒါဆိုတော့တို့တို့အခုနည်းနည်းစဉ်းစားကြည့်ဈေးပန်သွားဝယ်တယ်အုံဒီတလုံးတော်ပေးစမ်းမှာဘာလို့ဘုရောမှာဘုန်းကြီးကြောင့်လူအိုးဘုန်းကြောင့်လူဆိုရတယ်အမိမပါလဲရတယ်သူကအမိတူလဲရတယ်အိစမရှိဘူးဘုန်းကြောင့်လူမှာဟုတ်ဟဲ့တို့အုံဒီတလုံးလားဘာလို့မှာပွဲပြင်းမလို့ဟိုအညာလေးကောင်းမစီနော်အညာကောင်းကောင်းလေးမှာကြိုက်တာပွဲပြင်းမှုကြတော့အညာကောင်းကောင်းလေးဘုန်းကြီးကြတော့တကကြီးတဲ့ဥမိုင်းကြီးမိတူလဲရတယ်တဲ့ဘာမှမဖြစ်ပြက်နေလဲရတယ်ဘုန်းကြီးကြတော့ဒီလူဟုတ်ဗျကိုယ်ွယ်မှုတွေမမားစေနဲ့တခါကြီးတို့မကြီးကညာဝရိယသုံးဌာနနဲ့ကြိုးစားပြီးတော့ကြိုးစားမှသာနဲ့အလုပ်တွေအောင်မြင်မဲ့ဒါမမိတ်နဲ့တတော်ကောင်းလို့ဟုတ်ရဲ့လားအဲ့ဒါစီတော်မျိုးတို့ကိုဟုတ်ဘုရားတရားသံဃာယရဏသုံးပါးနဲ့တကမာမိဘဆရာသမားတိသာလင်ကိုယ်ွယ်ရပူဇော်ရပါပဲကျန်တဲ့ญาတိကတတော်ကောင်းလို့ကိုယ်ွယ်ရမှာမဟုတ်ပူဇော်ရမှာမဟုတ်ဘာလို့ရမှာလဲကိုယ်လုံးထားတဲ့ကောင်းမှုကုသိုလ်တွေကိုအမြဲတမ်းပေးဝင်မယ်မေတ္တာတွေပို့သမယ်သူတို့ကမေတ္တာလိုချင်တာဒကာကြီးတွေတော့မာကြီးတွေခမရတော့ကမေတ္တာနဲ့ပေးတာမဟုတ်ဘူးကျန်တာတွေပါအကုန်ပေးနေတာဟုတ်ဒါသတော်ကောင်းတို့ပြင်ရတဲ့တတိရှိရမယ်နော်တချို့ကလည်းပြောတယ်ဩဘုန်းကြီးကတော့ဘုန်းကြီးလိုပြောမှာပဲတဲ့တို့ကလူဟဲ့မဘုန်းကြီးကတော့နတ်ကြနေတာပဲအဲ့ဒါဒကာကြီးတွေတော့မာကြီးတွေအခုပူဇော်တဲ့နေရာမှာပူဇော်တတ်ဖို့မလိုဘူးလားလိုသလားလိုတယ်တာဂုဘုရားရှင်ကိုရောမြတ်ကြီးတော်ကောင်းတို့နိုင်မရှင်မလာကဏ္ဍတိပူဇံကြောတာမမပူဇံကြောနိနာမဓမ္မနုဓမ္မပရိပစ္ဆန္ဒာယေဝမံပူဇိတိနာမမရှင်ငါဘုရားရှင်ကိုရောမြတ်ကြီးဟာမလာကဏ္ဍတိသွန်သင်္ကန်းကြောင့်စီ၄ပါးသောအာမိတပူဇာဖြင့်ပူဇံပူဇော်မှုကိုကရဏပြုလို့ကိုယ်တော်ပုဂ္ဂိုလ်တို့သည်မမငါဘုရားရှင်ကိုရောမြတ်ကြီးအားပူဇိတိနာမတကယ်ထိုက်တိုက်တန်တန်ပူဇော်သည်နာကရောတိပြုသည်မမီကြလေကုန်ဓမ္မနုဓမ္မလောကုတ္တရာတရား၉ပါးအာလျောသောမကင်ပရိပါအချင်းမြတ်ဖြင့်ပฏิပစ္ဆန္ဒာယေဝပူဇော်သောပုဂ္ဂိုလ်တို့သည်တာနိမံငါဘုရားရှင်ကိုရောမြတ်ကြီးကိုပူဇိတိနာမတကယ်ထိုက်တိုက်တန်တန်ပူဇော်သည့်ကရုဏီပြုသည့်မိကြလေကုန်၏။စွမ်းသင်္ကန်းကြောင့်စီ၄ပါးသောပစ္စည်းတွေလူယုံနေတဲ့တော့ငါဘုရားကိုကြည်ညိုတာမဟုတ်သေးဘူးတဲ့။ငါဘုရားရှင်ကိုရောမြတ်ကြီးကိုတကယ်ကြည်ညိုတဲ့တကယ်ပူဇော်ခြင်းနဲ့ဆိုလို့ရှိရင်ဗာနဲ့ပူဇော်ရမှာလဲလို့မေးရင်တရားနဲ့ပူဇော်ရမယ်ဗာနဲ့ပူဇော်ရမယ်အဲဒါဝိပဿနာတရားတွေရှုဖို့ရန်အတွက်မြတ်စွာဘုရားက1992ကျိန်းတိုင်းတိုင်းမှာထားတယ်တော်တော်ကောင်းအလုပ်တွေလုပ်ကြ
။တာယင်သမီးစီဝါရေးရောင်းရင်းဝယ်ရေးတွေနဲ့ပဲတတော်ကောင်းကိုအချိန်ကုန်ပြီးတော့မနေကြနဲ့ဟိုတတော်ကောင်းလုပ်တဲ့ကူလည်းပဲလုပ်ကြပါ။မြတ်စွာဘုရားမမေ့ဘူးလားမေ့သလား။မြတ်စွာဘုရားရှင်ကုရောမြတ်ကြီးမိန့်ထားတယ်တဲ့တတော်ကောင်းကို။ဘုရားရှင်ကုရောမြတ်ကြီးတတော်ကောင်းကိုဤကဲ့သို့သောဒေသနာတော်ကိုပဲရပေဒီတမှာတရင်သုံးပြီးတော့ဘယ်ပုဂ္ဂိုလ်အကြောင်းပြုပြီးဟောခဲ့ပါမလဲလို့မေးရင်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးတက်တော်က80ဝါတော်က55ဝါပြည့်မြောက်တဲ့အချိန်နဲ့အဲ့ဒီအချိန်မှာမြတ်စွာဘုရားကခြေသအနန္ဒာဩကုတိနာယံတကုံသားမောအင်းကြီးတို့ရှိတဲ့ကိုသွားကြစို့မြတ်စွာဘုရားမိန့်လိုက်ပြီမြတ်စွာဘုရားမိန့်လိုက်တော့ရှင်အနန္ဒမရိမြတ်လံကတော်ရှင်သူမြတ်ဒီစူးစိပြီးတကလာမြတ်စွာဘုရားနဲ့ကြွားသွားပါပြီအင်းကြီးတို့ကြီးတဲ့ရောက်ပြီအင်းကြီးတို့ကြီးတဲ့ရောက်တဲ့အခါကျတော့မြတ်စွာဘုရားကမိန့်တယ်ခြေသအနန္ဒာငါဘုရားရှင်ကိုရောင်မြတ်ကြီးရဲ့ခန္ဓာကိုယ်ကြီးဟာအင်မတန်မှလေးလံလွန်းလာတဲ့ခြေသအနန္ဒာပင်မလွန်းလာတဲ့အနန္ဒာငါဘုရားနားကျင်တယ်ငါဘုရားရှင်ကိုရောင်မြတ်ကြီးရဲ့ခန္ဓာကိုယ်ဟာဘာနဲ့တူတယ်လဲလို့မေးရင်လောကထဲမှာလူတွေအတုံးပြူနေတဲ့လေအိုကြီးတစ်စီးရှိတယ်လေအိုကြီးပြတ်နေပြီမောင်းလို့မရတော့ဘူးဒါပေမဲ့အသိဉာဏ်ကျော်သွားတဲ့ပုဂ္ဂိုလ်တွေကဒီဉာဏ်ကကျူးရင်ကျူးတွေနဲ့တုတ်ချီနှောင်ပြီးတော့မောင်းနေနေတယ်လို့ပဲတဲ့အဘိယရှင်ကိုရောင်မြတ်ကြီးရဲ့ခန္ဓာကိုယ်ကြီးကလည်းပဲတတော်ကောင်းလို့လဲမဲ့ကြီးတကယ်ကိလုံနေတာအစားနဲ့ဖြည့်ပေးရတယ်စီဝါနဲ့ဖြည့်ပေးရတယ်ဘဝအနေထိုင်နဲ့ဖြည့်စည်ပေးရတယ်စေတအနန္ဒာအဘိယပြမန်းနေအဲ့ဒါအဘိယနားကျင်တယ်ပြောတော့မြတ်စွာဘုရားနားကျင်တယ်ပြောတော့ယန္တနာမရိမြတ်အသင်ပါလာတဲ့တလုံးညောင်းဆောင်လေးခင်လိုက်တယ်မြောင်ရကိုခေါင်းလဲအနောက်ရကိုမျက်နှာလဲမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးလျှောင်းတော့ဝင်လိုက်ပြီတဲ့အနန္တဘဂဝါဒက္ခိနေတေဟတေယံကပေတိဗာတိပါဒံအစ္ဆတယတရောသမဇ္ဇံတော့အနန္တဒုက္ခနဘဂဝါဘုံတော်၆ပါးသမီးမယရှင်ကိုယ်တော်မြတ်ကြီးသည်ဒက္ခိနိနပတိနာလယနံပါပြပါရိလယချေပေါ်၌ပါရဏလဝဲချေကိုအစ္ဆတယစင်ငယ်တို့တင်နာ၍တတော်တတိရှိသည်ပြီဝေသမဇ္ဇံတော်ပညာစင်ခြင်းနဲ့ပြည့်စုံသည်ဖြစ်၍တိဟတေယံမြတ်သောရှင်သိမ့်မေကြီးအချင်းကဲ့သို့အချင်းမျိုးကိုကပ်ပြီးတည်ပြုတော်မူ၏။ဝါလည်းလျောင်းတော်မူ၏။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးမြောက်ရက်ကိုတော်ကောင်းသောကောင်းထားမိတကလအနောက်ရက်ကိုမျက်နှာနဲ့ဗာဒီလျာချေပေါ်၌ပါဒလဝဲချေကိုအစ္ဆဒယဇင်ငယ်လွတ်နေထား၍မထီတတိတိတင်ထားပြီးတော့မြတ်စွာဘုရားလည်းလျောင်းလိုက်ပြီ။မြတ်စွာဘုရားလည်းလျောင်းလိုက်တဲ့အခါဘာရှိသလဲ။တတိရှိတယ်။ဘာရှိသလဲ။ကာယဝေဒနာစိတ်ဓာတ်မှာ၄ပါးတတိပဒံသူတော်ကောင်းအလုပ်တွေတရားတွေရှင်းတော့မယ်ဆိုရင်ကာယနုပါဒနာပဲရှင်းခြင်းဝေဒနာနုပါဒနာပဲရှင်းခြင်းစိတ်ဓာတ်နုပါဒနာပဲရှင်းခြင်းဓမ္မနုပါဒနာပဲရှင်းခြင်းအဲ့ဒီပုံမှာတတိအရေးကြီးတယ်ဘာရေးကြီးတယ်လဲတတိအရေးကြီးတယ်တဲ့အခုမြတ်စွာဘုရားလဲလျောင်းလိုက်တယ်လဲလျောင်းခြင်းနာကနန္တရားလဲလျောင်းတဲ့ဟံပံမူယကယုတ်တရားသူမဟုတ်ငါမဟုတ်လဲလျောင်းတာနန္တရုပ်နိုင်ုံနဲ့တည်းအမြင်ရှင်းလေလျောင်းရင်အလုတ်တို့မြတ်စွာဘုရားတခြားရှိတာလားတတိရှိတာလားဒါဆိုစီတော်မြတ်တို့အခုတရားနာခြင်းနာကနန္တရားတရားနာတဲ့ဟံတံမူယာကယုတ်တရားသူမဟုတ်ငါမဟုတ်တရားနာတာနန္တယုတ်ဖြည့်ခြင်းနာကနန္တရားဖြည့်တဲ့ဟံတံမူယာကယုတ်တရားသူမဟုတ်ငါမဟုတ်ဖြည့်တာနန္တယုတ်နိုင်ယုံနဲ့တင်းအမြင်ရှင်းတရားနာရင်တရားဖြည့်ရင်အလုတ်တို့တရားရှာခန္ဓာမှာရှိကိုယ်ခန္ဓာမှာတရားရှိတာတကားကြီးတို့မှာဤဟုတ်ရဲ့လားအခုဘုရားရှင်တော်မြတ်ကြီးလဲလျောင်းလိုက်ပြီဒီတကားလဲလျောင်းသာသည်နောက်တခါပြန်ပြီးတော့မထတော့ဘူးတဲ့မြတ်စွာဘုရားပရိနိဗ္ဗာန်ဆန်းတော့မယ်မြတ်စွာဘုရားဘာပြတော့မယ်ပရိနိဗ္ဗာန်ဆန်းတော့မယ်တရားတကားကြီးတို့ကဘုံဘုံတို့အိန္ဒိယမှာတကားကြီးတို့နဲ့တွေ့တယ်တကားကြီးတို့ကလာလျှောက်တယ်တပိတော့မြတ်စွာဘုရားပရိနိဗ္ဗာန်ဆန်းတဲ့နေရာရောက်တဲ့အခါကျတော့တပိတော့ဘလို့ဖြစ်သွားမှမသိဘူးဗျာတပိတော့မျက်ရည်တွေကြာပြီးတော့တပိတော့အတန်တော့မြည်တယ်ငုံမိတယ်ဗျာတပိတော့တို့ဒီတရားတော်တွေနားထားတော့အခုမြတ်စွာဘုရားပရိနိဗ္ဗာန်ဆန္ဒနေရာရောက်တော့ဒီကိုစီကိုရတေသမှာကဇာရတန်ဃာတော်တွေတရားတွေခေါ်တော့ဒီတရားသံဃာအယုံပြုတာလေဗျာပရိနိဗ္ဗာန်ဆန္ဒနေရာရောက်တဲ့အခါကျတော့မျက်ရည်တွေငုံမပေါက်လူတော်ကြာငုံမိတယ်ဗျာတပိတော့မြတ်စွာဘုရားလွန်လိုက်တာတတိယလိုက်တာဗျာတက္ကကြီးတယောက်ကလာလျှောက်ဟုတ်တာဟောတက္ကကြီးတို့မှာကြီးဘုရားရှင်ကိုယ်တော်မြတ်ကြီးပရိနိဗ္ဗာန်ဆန်တဲ့ပုံသဏ္ဍာန်ကြီးတွေ့လိုက်တဲ့အခါကျတော့ရှင်ထဲမှာလေသတော်ကောင်းလို့မပြောပြတာလားအော်ဘုရားရှင်ကိုယ်တော်မြတ်ကြီးပရိနိဗ္ဗာန်ဆန်သွားတဲ့နေရာမှာလားတတိတွေရပြီးတော့လွန်မိတာပေါ့အခုသတော်ကောင်းတို့မြတ်စွာဘုရားပရိနိဗ္ဗာန်ဆန်တော့မယ်ပ
ရိမန်စံတော့မယ်ဆိုတော့တဏ္ဍာရရှင်သမီးတွေကိုလူတွေနဲ့တွေမြန်မာတွေအကုန်လုံးတည်ကုန်ကြပြီ။ဟိုလူတွေနဲ့တွေမြန်မာတွေကနေပြီးတော့တော်တော်ကောင်းတို့တက်တော့တင်ညာမြတ်စွာဘုရားဆိုတာနောက်တစ်ခါနောက်တစ်ကြိမ်ဖူးဖို့ဆိုတာမလွယ်ဘူးလားဘူး။ဒီတစ်ကြိမ်ဒီတစ်ခါတို့ကံစွာရှိသလောက်ဉာဏ်စွာရှိသလောက်တတိတရားနဲ့အမှတ်တရားနဲ့တို့ပူဇော်ပွဲကြည့်ခြင်းမှကြမယ်။ဘုရားတစုပို့ဖို့ဆိုတာလွယ်သလား။မလွယ်ဘူးလေ။တဲ့တော်ဉာဏ်မြတ်စွာဘုရားပူဇော်ဆိုတာမလွယ်ဘူးတဲ့တို့ကံသမားရှိသလောက်ဉာဏ်သမားရှိသလောက်ပူဇော်ပဲဆိုပြီးတော့တော်ကောင်းတို့အကုန်လုံးပူဇော်ပဲခြင်းပါတော်မယ်တန်ခါတော်ရှင်သမီးတွေမြတ်စွာဘုရားပရိနိဗ္ဗာန်ဆန်တော်မှာတည်တာဖြစ်တဲ့အတွက်ကြောင့်တန်ခါတော်ရှင်သမီးတွေစူဝေးပြီးတော့ရောက်လာပါပြီအရှင်ဘုရားတော်မြတ်စွာဘုရားပရိနိဗ္ဗာန်ဆန်တော်မှာဘာများရှောက်တာစီရရှိပါသေးတယ်ဘုရားရှောက်တာစီရရှိရင်ရှောက်ကြပါဘုရားမထင်းမြတ်တပါသင်္ခါလက်တော်လေးထိုးပြီးတော့လက်ဦးလေးချီပြီးတော့မန္တဝါဘုရောကြည်တော်မူသောမြတ်စွာဘုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့မျက်တော်ကိုဖူးလို့မှမဝါသေးပါဘူးမြတ်စွာဘုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့တရားတော်တွေကိုနာကြားလို့မှမဝါသေးပါဘူးမြတ်စွာဘုရားဒါကြောင့်မလို့မြတ်စွာဘုရားပရိနိဗ္ဗာန်မဆံမှန်တော်မြတ်စွာဘုရားမြတ်စွာဘုရားပရိနိဗ္ဗာန်မဆံမှန်တော်မြတ်စွာဘုရားမထမြတ်တပါးကထားပြီးတော့ရှောက်တယ်သေခြင်းတရားဆိုတာတော်ကောင်းလို့တားလို့ရတာလားမရပါဘူးသေတယ်သေတယ်ဆိုတာဘာရလို့သေခန္ဓာရလို့သိတယ်ရှင်တော်ပြုလို့သိတယ်ဆိုတော့ဘာရလို့သိမျက်လုံးဖွင့်ထားကြမျက်လုံးဖမိတ်ထားနဲ့အာယုံယူရင်ယူရင်နဲ့ငိုက်သွားမှစိုးလို့ခကကြီးတွေတော်မကြီးသိတယ်သိတယ်ဆိုတော့ဘာရလို့သိအခုဘုန်းကြီးကဘာထောက်ပြခန္ဓာထောက်ပြလားခကကြီးတွေတော်မကြီးဒါကလည်းအပေးယူမြနေမှာသိတယ်သိတယ်ဆိုတော့ဘာရလို့ဘုန်းကြီးရလို့သိဆိုသွားရောဘယ်လိုလဲဖြစ်နေမှာလဲဆိုပါလေမြတ်စွာဘုရားပရိနိဗ္ဗာန်ဆိုင်နေဆိုတော့ဘာရထားလို့ဒါဆိုရင်ဆီတော်မျိုးတို့လည်းတရားရတာလားခန္ဓာရတာလားနေရမာလားတရားမာလားတရားမဲ့ပုဂ္ဂိုလ်တွေကြီးပဲတဲ့ရှင်းနေနောက်နေတော့ကြွာတာပေါ့ဗျာမကြွာဘူးလားကြွာသလားဟောတဲ့ပုဂ္ဂိုလ်နားတဲ့ပုဂ္ဂိုလ်ဘာရတာခန္ဓာရတာရင်တည်တဲ့သဘောတရားမရှိလားရှိသလားဒါကြောင့်တို့တော်ကောင်းတို့ကြွေးတော့လေမဆန့်မီဆန့်တော့လေမကြွေးမီတည်ခြင်းတရားမြန်နေလောကထဲမှာပြောကြတဲ့နေမြင်ညမြင်အခုအဲ့လိုမဟုတ်တော့အခုမြင်အခုပြောင်းတဲ့ယောဂလေးများတက္ကကြီးတို့မကြီးတွေများသွားပြီ96ပါးဆိုတာကြားဘူးလားအိုးအခုဒီလောက်မကားတော့ဘူးတက္ကကြီးတို့မကြီးတွေယောဂလေးမများဘူးလားများသလားများပါဘူးယောဂလေးများသွားပြီအဲ့ဒါဆိုတော့မျိုးတို့အခုဘုရားရှင်ကတော်မြတ်ကြီးပရိနိဗ္ဗာန်ဆံမယ်ခန္ဓာရတို့သူတော်ကောင်းတို့လည်းပဲအခုခန္ဓာရရင်သိရမယ်ရှင်းနေနှောင်းနဲ့ကြွားမယ်တဲ့ရှင်းနေနောက်နဲ့ကြွားမယ်ဆိုတော့တော်တော်ကောင်းလို့လည်းခံရတာခန္ဓာရတာလေဟောတဲ့ပုဂ္ဂိုလ်လည်းခန္ဓာရတာလေရှင်းနေနောက်နဲ့ကြွားမယ်ဒါဆိုတက္ကကြီးတို့မကြီးတွေအရင်သေးဘုန်းကြီးရဲ့နောက်မှသေးမကောင်းဘူးလားဘုန်းကြီးရဲ့နောက်မှသေးတက္ကကြီးတို့မကြီးတွေအရင်သေးပေါ့ဗျာရှင်းနေနောက်နဲ့တော့ကြွားမှာပေါ့အဲ့ဒါတော်တော်ကောင်းတို့သံဃာတော်ရှင်ဒီမြတ်တွေအခုမျက်စောမရပရိနိဗ္ဗာန်ဆန်တော့မယ်တစ်ပါးချင်းတစ်ပါးချင်းထပြီးတော့လျှောက်တယ်ဘုန်းတော်နန္ဒဉ္ဇတော်နန္ဒကံတော်နန္ဒတကူတော်နန္ဒနဲ့ပြည့်စုံတော်မူသောမျက်စောဘုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဆုံးမတဲ့တရားတော်တွေကိုနာကြားလို့မှမဝသေးပါဘူးမြတ်စွာဘုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့မျက်တော်ကိုဖူးလို့မှမဝသေးပါဘူးမြတ်စွာဘုရားမြတ်စွာဘုရားဒါကြောင့်မြတ်စွာဘုရားပရိနိဗ္ဗာန်မဆံမှန်တဲ့ဦးမြတ်စွာဘုရားတန်တော်ရှင်ဒီမြတ်တွေဓမ္မချင်းတစ်ပါးချင်းရှောင်နေကြပြီအဲ့ဒါတော်တော်ကောင်းလို့ဓမ္မသောပုဂ္ဂိုလ်ကတော့ဘုရားရှင်ကိုရောမြတ်ကြီးရဲ့မျက်တော်ကိုဖူးလို့မှမဝသေးပါဘူးမြတ်စွာဘုရားတရားတော်ကိုနာကြားလို့မှမဝသေးပါဘူးမြတ်စွာဘုရားမြတ်စွာဘုရားပရိနိဗ္ဗာန်ဆန္ဒဆိုလို့ရှိရင်ဘုရားတပည့်တော်လောကဥပမာအားဖြင့်ရှောက်ထားရမယ်ဆိုလို့ရှိရင်ဟိုယုဂန်တို့တောင်တိတ်ကနေဝန်းကြီးအခုချက်ချင်းထွက်ပြီးတကလားအနောက်ခေါ်ရာကျွန်းတို့ချက်ချင်းဝင်သွားသလိုတပည့်တော်တို့ခံစားရပါတယ်မြတ်စွာဘုရားနေမင်းကြီးအခုချက်ချင်းထွက်လာတယ်ချက်ချင်းဝင်သွားသလိုတပည့်တော်တို့ခံစားရတယ်တဲ့ဒါကြောင့်မြတ်စွာဘုရားပြည့်ရှင်ကိုရောမြတ်ကြီးပရိနိဗ္ဗာန်မဆံမှန်တယ်ဟောမြတ်စွာဘုရားအလျှောက်လားလျှောက်သလားသိခြင်းတရားတားလို့ရပါမလားသိတယ်နေတယ်ဆိုတာဘာရထားလို့ဇေရတို့လည်းဘာရထားခန္ဓာဘဏ္ဍပကြက်လိုက်ပြီးတော့ဆုံးမဲ့ရူပခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာဘဏ္ဍပကြောကြည့်ပါဦးရူပခန္ဓာခန္ဓာဘယ်နှပါတ
ရာကြီးတွေဘာကြီးခန္ဓာ၅ပါးဆိုတာနားထောင်လို့တော့ကောင်းတယ်လူရဲ့ခါမိုးရွာတယ်လို့လဲကုနေရကဖောက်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 ဒီနေရကဖောက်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 ဒီလိုဖြစ်နေတာပေါ့လေအခုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးပြိဋိနိဗ္ဗာန်သံတော်မယ်ဆိုတော့အိုးယဟန်တော်လေးမျက်ရည်တွေဘိုးဘောက်ပေါက်ကြားပြီးတော့တော်ကောင်းလို့တခါတဲ့ဘုရားရှင်ကိုရောမြတ်ကြီးကိုမျက်နှာတော်ကိုဖူးပြီးတော့မျက်ရည်တွေဘိုးဘောက်ပေါက်ကြားနေပါပြီတတထိုယံတော်ပေါ်တွင်ကုသဇနာဘေကုပုရုဇိယံတို့သည်အတုဒီမြေရုပ်ကိုတဏ္ဍာနေလုံးမြေရဲ့အိမ်ထဲမှာတိတ်တားခြင်းကနတ်သက်ခင်သူမစွမ်းနိုင်ကြလေကုန်မြေကြီးတွေမကြမှုရတဲ့တားဆီးတယ်ဘလို့မှတားဆီးလို့မရတော့ဘူးတဲ့ဒါပေမဲ့လို့တို့တော်ကောင်းတို့ဘုရားရှင်ကိုရောမြတ်ကြီးကိုကြည်ပြီးတော့မြေကြီးမကြတဲ့ပုဂ္ဂိုလ်တွေလည်းရှိပါတယ်ပုရုဇဉ်ယန္တိကတော့မြေကြီးတွေကြတယ်ဟိုယန္တာမတိမြတ်ကြီးတွေကတော့မြေကြီးမကြတော့ဘူးတဲ့ခိနာသဝဓမ္မသံဝေဘောဥပ္ပစတိခိနာသဝအတော်ကင်းဝါယန္တာရှိမြတ်ပေါင်းတို့သည်ဓမ္မသံဃာတော်တရားပြည့်တင်နိုင်ခြင်းသည် obesity ကောင်းစားမသွေဖြစ်ပေါ်၍နေပါပေ၏။ဩမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတော်ပရိနိဗ္ဗာန်ဆံရသေးတယ်ဆိုလို့ရှိရင်ဒုလည်းပဲတနည်းကျရင်သိရမှာပါလား။ဥရုဇင်ယန္တိကတော့မျက်ရည်တွေဘူးဘောက်ပေါက်ကြတယ်။တရားသိပြီးသားပုဂ္ဂိုလ်ယဟနာပရိမြတ်ကြီးတွေကတော့မျက်ရည်ကျသေးလား။ကျပါပါဘုရား။မျက်ရည်ဆိုတာဒေါသတရားပဲ။ကိလေသာတရားမရှိတော့ဘူး။မျက်ရည်မကျတော့ဘူး။ဩဘုရားတော်ပရိနိဗ္ဗာန်ဆံရသေးတယ်ဆိုရင်တို့လည်းပဲတနည်းကျရင်သိရမှာပဲတန်ခွေကမရှိဘူးလားရှိသလားရှိပါဗျာယုံနဲ့ဓမ္မသင်္ခါရတို့ကဤဘုံဖြစ်လို့တုံးလဲတဘုံစင်ွက်သူတနည်းဖြင့်ပေါက်လဲတဆွာဓမ္မတာကိုပညာဆက်ကူမြော်တော်ရှိ၍ယခုပင်လင်မောဟခင်ကจุတင်ကောင်းမှုကြိုးစားပြုတော့ယခုပင်လင်မနာခင်ကจุတင်ကောင်းမှုကြိုးစားပြုတော့ယခုပင်လင်မသိခင်ကจุတင်ကောင်းမှုကြိုးစားပြုတော့ယတုချင်းသောဤကာယမှာချုပ်ချောက်ခန္ဓာသေပင်ငါဟုတတ္တဝကိပင်ခြေစင်းမင်းနဲ့မိတ်ရင်းဘွဲ့လျက်ချင်းအချက်နဲ့တစ္ဆကမှမရှိကြဘူးအပမဒိနာသိက္ခေတံပါတိတာဘုရားစကားလိုက်နာပွားသည်တရားလက်မလို့အကြစီနေမိငုံးဆရာတော်ဘုရားကြီးတော်ကောင်းတို့ဆုံးမထားတာမောခင်မှာတော်ကောင်းအလုပ်တွေလုပ်ပါမနာခင်မှာတော်ကောင်းအလုပ်တွေလုပ်ပါမသိခင်မှာတော်ကောင်းအလုပ်တွေလုပ်ပါတော်ကောင်းအလုပ်လုပ်ဖို့ရရွယ်အချိန်မဆွဲပါနဲ့အချိန်ဆွဲလို့တော်ပါမလားအချိန်ဆွဲလို့တော်ဘူးတချို့ကြတော့တရားကြီးတို့မိုင်းတွေဂျိုးနဲ့မဆိုင်သေးပါဘူးအချိန်ဆွဲတယ်သေခြင်းတရားဆိုတော့တော်ကောင်းတော့အချိန်ဆွဲထားသလားဆွဲပါဘူးအခုလည်းသိနိုင်တယ်မနေ့ပြန်လည်းသိနိုင်တယ်အချိန်မရွေးသိနိုင်တယ်တချို့ကတရားကြီးတို့မိုင်းတွေဘုံကြီး၆တာရှိတယ်တပည့်တော်တို့ကဗျာဆရာတော်ကြောင့်ဘုံအသက်60ပြည့်လာမတရားနာအားထုတ်မဘုံကြီးကတော့ပြောတာပေါ့တရားကြီးတို့မိုင်းတွေကြောင်းလာပြီးတော့တရားအားထုတ်ကြသူတို့ကပြောတယ်60ပြည့်မှလာမယ်ဘုန်းကြီးပြန်ပြောတယ်အသက်60ပြည့်ဘုန်းကြီးလက်မခံဘူးလို့60ပြည့်အသက်ကြီးသွားပြီလေတရားကြီးတွေတော်ပါငယ်ငယ်ရွယ်ရွယ်သွေးသားကောင်းလို့လေဒီဟာအတုတိုင်းမကောင်းဘူးလားကောင်းသလားကောင်းတာပေါ့ဗျာအဲ့ဒါမြတ်စွာဘုရားကအခုရှင်အနန္ဒမတိမြတ်ကိုခေါ်လိုက်ပြီခြေသားအနန္ဒာပြီးပြီးသားအကြောင်းတရားရှိပါနဲ့သားနဲ့မင်းဘာလို့ငိုနေတာလဲအငိုဒိတ်တော်ရှင်အနန္ဒမတိမြတ်ဆိုတာကဒိဋ္ဌိဝိသေကိစ္စပြုတ်ပြီးတော့သောတပန်တိအဘယ်တကားပိတ်ထားတဲ့ပုဂ္ဂိုလ်မြတ်စွာဘုရားကိုကြည့်ပြီးတော့ခုရှင်သာနာမရိမြတ်ကခွဲရတော့မယ်ဆိုတော့တခါတည်းသတော်ကောင်းတို့မျက်ရည်တွေဘိုးဘိုးပေါက်ပေါက်ကျနေတာသောတာပန်တည်ထားတဲ့ပုဂ္ဂိုလ်နော်ဒိဋ္ဌိနဲ့ဝိသေကိစ္စပဲပြုတ်သေးတာအဲ့ဒါဘိဗိဒာကြောင့်တရားရှိပါလေသားနဲ့စိတ်သာမငုံတဲ့တော့အငုံတိတ်တော့ငါဘုရားရှင်ကိုရောမြတ်ကြီးကိုနောက်ဆုံးနေတဲ့လူတွေနဲ့ဒီပူဇော်ပွဲကြီးကျင်းပနေကြပြီစိတ်သာအနန္တမင်းမငုံတဲ့တော့အခုသတော်ကောင်းတို့မြတ်စွာဘုရားရဲ့ခေါင်းရင်းရှင်ရင်းမှရှိတယ်အင်ဂျင်ပန်းမွေနေအပွင့်နေရတော်ကောင်းတော့အကိုင်းကြီးညှိုးပြီးတော့ခေါင်းရမရှိတဲ့အရင်ပင်အရင်ကနေပြီးတော့ဖျားတန်အောင်ချင်းမရှိတဲ့အရင်ပင်အဖျားကနေပြီးတော့ရင်တန်အောင်တော်ကောင်းတို့ခိုင်းပြီးညှို့ပြီးတော့အပွင့်နေတခါတည်းတပွင့်ချင်းတပွင့်ချင်းလူတယောက်ကချွေချလိုပါပဲပူဇော်ပြီးတော့နေပြီအဲ့ဒါတော်ကောင်းတို့ချင်းသာအနန္ဒမင်းကြည်စမ်းဒါပါပါဠိဘုံလာခေါ်အနန္ဒယမကတလားအကလာပုပ္ပိဣတတဂရတတိနံဩဂိတဏိဇောဂိတဏိအဘိပ္ပာဂိတဏိတတဂရတပူဇာယအနန္ဒငါဘုရားရှင်ဓာတော်ပါ၌ခါသလိမ္မာဥညိဝအနန္ဒယမကသာလာအင်းကြီးမြေမျိုးတို့သည်အကာလပုပ္ပိအခါမဲ့ပွင့်ကုန်သောအပွင့်တို့ဖြင့်တပ္ပပါတိကုလပင်လုံးချုပ်ပွင့်ကုန်သည်ဟောတိပြေကုန်၏ဒီယမကသာလာတို့ယင်းအင်းကြီးမြေမျိုးတို့သည်တတဂရတငါဘုရားအာပူဇာယပူဇော်ခြင်းကတတဂရတငါဘုရား၏တတိယခန္ဓာကိုယ်တော်ကိုဩဂိတဏိအတတ်မှု၌ကျင့်ပြန်၍ပူဇော်ကြလေကုန်၏ဧသောကိတဏိဘုံရန်တပည့်တို့ဖြစ်၍ပူဇော်ကြ၏အဘိဗ္ဗာကိတဏိအဖန်တလဲလဲကျဲချံ၍ပူဇော်ကြ၏ခြေသာအနန္ဒာခေါင်းရင်းရှိမှကြည့်လိုက်အင်းရှင်သံဃာတွေငါဘုရားရှင်ကိုယ်တော်မြတ်ကြီးကိုပူဇော်ပြီးတော့နေကြပြီခြေသာမင်းတွေ့ရလားမင်းမြင်ရလား
မနာပါဘုရားတပီတော်တွေ့ပါတဲ့တပီတော်မြင်ပါတယ်မြတ်စွာဘုရားဒါနဲ့မဟုတ်သင်ပါလေဟိုနတ်တန်းသမီးတွေကငါဘုရားရှင်ကိုရောမြတ်ကြီးကိုနောက်ဆုံးအနေနဲ့သူတို့လည်းပဲပူဇော်ပွဲကြီးကျင်းပါနေကြပြီဘာတွေနဲ့ပူဇော်မှလဲလို့ပြီးတဲ့အခါကျတော့နတ်တန်းဝင်ကြီးတွေနဲ့ပူဇော်မယ်ဘာနဲ့ပူဇော်မယ်ဒိဗ္ဗံနိဗ္ဗိမန္တရဝဘုဗ္ဗံဒီအန္တလိခပပတ္တံဒီဒါနိတတကတ္တတရိဏဩဂိရဏိအေသောဂိရဏိအဘိပါဂိရဏိတတကရတပူဇာယအာနန္ဒငါပြည့်ရှင်တော်ပါ၌ကာသလိမ္မာဥညီဘောအာနန္ဒဒိဗ္ဗဏိနတ်၌ဖြစ်ကုန်သောမန္တရဝပုပ္ပဏိမန္တရဝနတ်ကံမွန်ကြီးတို့သည်အန္တလိကေကောင်းဝင်၌ပပ္ပရဏိကြကုန်၏ဒါနိမန္တရဝပုပ္ပဏိထဘုနာကံမွန်ကြီးတို့သည်တတကရတငါပြည့်အပူဇာယပူဇော်ခြင်းငါတတကရတငါပြည့်ဤတတိယခန္ဓာကိုယ်တော်ကိုဩဂိရဏိအထက်ဖွယ်၌ကျဲပြဲ၍ပူဇော်ကြသည်ကုန်၏ဧဇောဂိရဏိဘုံနာတကယ်သို့ဖြစ်ပူဇော်ကြလေကုန်၏အဘိပါဂိရဏိအဖန်တလဲနှင့်ကျဲပြန်၍ပူဇော်ကြလေကုန်၏ဟိုနတ်ကြီးကနတ်သားနတ်သမီးတွေမန္တရဝနတ်ပန်းကိုကြီးတွေနဲ့မြတ်စွာဘုရားတတော်နေကြမြတ်စွာဘုရားကိုဒီတဲ့ချိန်တော့အာရအောင်တို့ပူဇော်မယ်ဖူးမယ်ပူဇော်မယ်ဆိုပြီးတော့နတ်ပန်းကိုကြီးတွေနဲ့မပူဇော်ဘူးလားပူဇော်သလားပူဇော်ပါဘူးပူဇော်တယ်ရှင်သာအနန္တမင်းတွေ့လားမင်းမြင်လားမန္တရဝတပီတော်တွေ့ပါတဲ့တပီတော်မြင်ပါတဲ့မြတ်စွာဘုရားဒါတင်ပဲဟုတ်ဒီမှာလေဟိုးလက်ပြမှာရှိတဲ့စန္ဒဂုအမုံနေတဲ့ဗာမုံနေစန္ဒဂုအမုံနေတဲ့အခုမြတ်စွာဘုရားကိုပူဇော်မယ်ဒိဗ္ဗာနိဗ္ဗေသရရသုံနာနိအန္တလိကပပတ္တံဒါနိတတကရတသရိဏောဩဂိဏံဣသောဂိဏံအဘိပါဂိဏံတတကရတပူဇာယအနန္တငါဘုရားရှင်တော်ပါ၌ကာသလိမ္မာဩညိဘောအနန္တဒိဗ္ဗာနိနတ်၌ဖြစ်ကုန်သောသရရသုံနာနိစန္ဒဂုမုတ်လို့သည်အန္တလိကေကောင်းဝယ်၌ပပ္ပတ္တံကြကုန်၏ဒါနိသန္တသုံနာနိဒုသန္ဒဂုမုတ်လို့သည်တတကရတငါဘုရားပူဇာယပူဇော်ခြင်းငါတတကရတငါဘုရား၏တတိတံခန္ဓာကိုယ်တော်ကိုဩဂိတံနိအတက်မှု၌ကျဲပြန်၏ပူဇော်ကြလေကုန်၏ဧသောဂိဏံနိဘုံရတကဲ့သို့ဖြစ်၍ပူဇော်ကြလေကုန်၏အဘိဗာဂိတံနိအဖန်တလဲလဲကျဲပြန်၍ပူဇော်ကြလေကုန်၏ရှင်သာအနန္တမင်းတွေ့အလားမင်းမြင်အလားမနဝဘုဒ္ဓကြီးတော်မူသောမြတ်စွာဘုရားတပည့်တော်တွေ့ပါတယ်တပည့်တော်မြင်ပါတယ်မြတ်စွာဘုရား။ဟိုးနတ်ကြီးကနေပြီးတော့စန္ဒဂုအမုံနေပူဇော်လိုက်တာတဲ့အခုလိုဆောင်းခွင်းကာလမနမုသောအောင်လေးရောက်တဲ့ချိန်နဲ့ကွင်းမင်းကြီးကိုကြည့်လိုက်ရင်ဒကာကြီးတို့အမကြီးတို့ခါတဲ့ဖြူဖွေးပြီးတော့နေတာပဲ။ဒကာကြီးတို့အမကြီးရမြို့ရမလို့တိတ်တွေ့ခြင်းမှာတွေ့ရမယ်။ဟုတ်တော်ကောင်းတို့ဘုံဘုံတို့ရက်သေးတာမော်ပြီးလို့ဆိုရင်တော့နေနေကြပြီးတော့ကာဒီတော်မောင်းလို့မရဘူးနေနေကြဖွေးနေတာပဲအဲ့ဒါလိုပဲမြတ်စွာဘုရားပရိနိဗ္ဗာန်စံတော့မယ်ဆိုတော့နတ်သားနတ်သမီးတွေကသူတို့နတ်ပြည်မှာရှိတဲ့စန္ဒဂုအမုံနေတဲ့တော်ကောင်းတို့မပူဇော်ဘူးလားပူဇော်သလားပူဇော်တယ်ဟိုတည်းတော်ကဘုံဘုံတို့ပသိဘကနေပြီးတော့ရန်ကုန်ဘုံတရားနာဟော7နိုင်7နိုင်လောက်ပြီးပြန်သွားဟို7နိုင်လောက်ရောက်မနေ့နေ့တိုင်းထားတရားစကံဘုရောဂီတရားဟောအဲ့ဒီမှာတော်တော်မင်းနေကြပြီးတော့နေတော့ဩဘုရားရှင်ဘုရောမြတ်ကြီးပရိနိဗ္ဗာန်ဆံတော်ကစန္ဒဂုအမုံတွေနဲ့ပူဇော်တာဖွေးနေတာပဲတန်ရှင်းနေတာပဲဒီလိုပဲရှိမှာပဲအဲ့ဒါတော်တော်တို့ဟိုနတ်တွေနတ်ပြည်မှာနတ်သားနတ်သမီးတွေတခါတည်းအတိအမုံကကုန်နေတဲ့မြတ်စွာဘုရားကိုလည်းပူဇော်တယ်မပူဇော်ဘူးလားပူဇော်သလားပူဇော်တယ်အဲ့ဒါမြတ်စွာဘုရားကစိတ္တအနန္တမင်းတွေ့ရလားမင်းမြင်လားတပိတော်တွေ့ပါတယ်မြင်ပါတယ်ဗျာအဲ့ဒါလိုလူတွေလက်တွေမြမာတွေကငါဘုရားရှင်ဘုရုံမြတ်ကြီးကိုပူဇော်ပြီးတော့နေပြီပူဇော်ပြီးပူဇော်ညားတော့လည်းပဲသူတို့ပူဇော်တဲ့အပူဇော်ဟာငါဘုရားရဲ့အကျင့်မဟုတ်သေးဘူးမြတ်စွာဘုရားမမိတ်ဘူးလားမိတ်သလားမိတ်ပါဘူးဗျာအဲ့ဒီကတည်းကမြတ်စွာဘုရားရဲ့အကျင့်ကဘာလဲမင်းရင်ဓမ္မနုဓမ္မလောကုတ္တရာနေရာကိုဘာအားလျော်သောမဂ်ကိမတိပတ်အခြင်းမြတ်ဖြင့်ပတိပ္ပဇာနာယဝပူဇော်သောပုဂ္ဂိုလ်တို့သည်တာလင်မန္နာဘုရားရှင်ဘုရောမြတ်ကြီးကိုပူဇေတိနာမှာတကယ်ထိုက်တိုက်တန်တန်ပူဇော်သည့်ကရုဏတိပြုသည်မိကြလေကုန်၏မြတ်စွာဘုရားကိုတကယ်ကြည်ညိုတယ်ဆိုရင်တရားနဲ့ကြည်ညိုရမလားတရားနဲ့ကြည်ညိုရမလားတရားနဲ့ပူဇော်ရမယ်တရားဓမ္မနဲ့ကြည်ညိုရမယ်တဲ့အခုတော်ကောင်းတို့ပူဇော်ဝဲကြီးမကျင်းပါဘူးလားကျင်းပါလားတရားနဲ့ပူဇော်ရလားတရားနဲ့ပူဇော်ရလားဒါကြောင့်တော်ကောင်းတို့ငါဘုရားရှင်ဘုရောမြတ်ကြီးဟောကြားထားတဲ့တရားတော်တွေမကွယ်မချင်းသောတာပန်တဂရကအနာဂံယန္တာပေသောကမမစိတ်သုံးပါမြတ်စွာဘုရားတရားရှိနေရင်အရိယာနေပေသောအကုန်လုံးရောက်နိုင်တယ်အလုံးလုံးဖို့ပဲလိုတယ်သူတော်ကောင်းအကျင့်နေမလုံလတ်လို့သလားလိုတော့ဒါနနဲ့ပြည့်စုံပြီသီလနဲ့ပြည့်စုံပြီသမထတရားနဲ့ပြည့်စုံပြီဆိုပြီးတော့ရောက်ရင်တင်းနေပြီးတော့မနေမဲနဲ့ဝိပဿနာအလုံးလည်းပဲသူတော်ကောင်းတို့မလုံရမှလားလုံရမှလား
ခန္ဓာဘယ်နှပါးယတာတဲ့ခန္ဓာ၅ပါးအပြောကတော့လူချမ်းသာနတ်ချမ်းသာမြမချမ်းသာလို့ပြောပါရဲ့သူတော်ကောင်းတို့ခန္ဓာယတာတော့ဘာသစ္စာလဲမင်းဒုက္ခသစ္စာဘာသစ္စာလဲဒုက္ခသစ္စာသီတာကမကသစ္စာသေသောတာကသမုဒိယသစ္စာနောက်အနာကမှာခန္ဓာမယတာကနိရောဓသစ္စာတဲ့ဒါကြောင့်မြတ်စွာဘုရားကိုတကယ်ကြီးညိုတဲ့တကယ်ပူဇော်ခြင်းနဲ့ဆိုရင်တရားနဲ့ပူဇော်ရမှာလားတရားနဲ့ပူဇော်ရမှာလားဒါကြောင့်တော်ကောင်းတို့အခုတရားနဲ့ပူဇော်တာလားတရားနဲ့ပူဇော်တာလားတရားနဲ့ပူဇော်တာပူဇော်တာကဘယ်နှမျိုးအာမိသပူဇာဓမ္မပူဇာအာမိသပူဇာဆိုတာကသံသင်္ကန်းကြောင့်စိ၄ပါးသောပစ္စည်းတွေနဲ့လူတဏ္ဍာကိုအာမိသပူဇာဓမ္မပူဇာဆိုတာကခန္ဓာ၅ပါးယုံနာဓမ္မသင်္ကာရတရားတွေကိုဖြစ်မှုပြမှုရှုမှတ်ပြီးတော့တော်ကောင်းတို့ပွားများပြီးတော့နေတာအကျင့်နဲ့ကျင့်နေတာကိုတော့ဒါတရားနဲ့ပူဇော်တဲ့ဓမ္မပူဇာလို့ခေါ်တယ်။ဟုတ်ရဲ့လား?ဟုတ်ပါပါ။ဒါကြောင့်တော်ကောင်းကိုယရဏသုံးပါးရဲ့ဂုံကျေးဇူးအမိဘဇန်သမားတွေရဲ့ဂုံကျေးဇူးကိုမမိတ်လို့တန်းနေဒီနေ့ပူဇော်ပွဲကြီးမကျင့်ပါဘူးလားကျင့်ပါသလား?ကျင့်ပါပါဘုရား။တတိမရလို့လားရလို့လား?ကျင့်ပါပါဘုရား။တတိဆိုတာအမှတ်ရတာအောင်မေတာဆင်ញင်တာကိုတော်ကောင်းကိုတတိလို့ခေါ်တယ်။အဲ့ဒါတော်ကောင်းကိုတတိဆိုတာအမှတ်ရနေတာအမြဲတမ်းဆင်ကျင်နေတာအမြဲတမ်းနှလုံးသွင်းနေမယ်ဆိုရင်တော်ကောင်းတို့ရဲ့တဏ္ဍာမှာကုသိုလ်တရားတွေမတိုးဘူးလားတိုးမှာလားတိုးပါပါဘုရားဒီနေ့ဟောပေးတာကဘာတရားမမေ့ပဲခတိုးဝါရပြန်ပြောမမေ့ပဲခတိုးဝါရတရားပြီးတော့မယ်ဆိုမှမှာတကကြီးတော်မကြီးတို့မေ့ရင်ပြန်ဆက်လက်အောင်မယ်နော်အဲ့ဒါတော်ကောင်းတို့ယတနာသုံးပါးရဲ့ဂုံကျေးဇူးအမိဘဆရာသမားတို့ရဲ့ဂုံကျေးဇူးမမေ့ပဲနဲ့သာပူဇော်မယ်ဆိုရင်ကောင်းကျိုးချမ်းသာတွေမရဘူးလားရပါလားဒါကြောင့်ကောင်းကျိုးချမ်းသာတွေရလို့ရတယ်ဘယ်တော့ခါမှမမေ့ပဲနဲ့သူတော်ကောင်းတရားတွေပွားတည်တဲ့ပွားများတည်တဲ့ညာအောင်ကြိုးစားပွားများအထုကြပါလို့တိုက်တွန်းဆန္ဒပြုရင်းနဲ့အပမဒိနာဘိကဝေတံပါတိတအပမဒိနာမမေ့မလျော်မပေါ့မစံသောအပမဒခောညာတိတရားဖြင့်တံပါတိတပြည့်စုံအောင်ထိန်သိမ်းဆောင်လျှောက်နိုင်သည်သူတော်ကောင်းမိသားစုပုဂ္ဂိုလ်သူပုဂ္ဂိုလ်များများဖြစ်ကြပါစေကုန်သတည်းမေတ္တာရှိသာကရုဏာအားဖြင့်ဆုံးမဟောကြားဆရာတော်ရှင်သူပြတ်ပါဗျာဆက်လက်၍တပည့်ပူဇာအမှုတော်ဝင်များနှင့်သင်ခန်းအစရှိသော